용지 아구루 꿈이나 보다 하는 말도 와. 그래 왜? 지야. 지금 누구 말 잘해? 나 말까? 병인 수인의 아리비 미미야 타임도 하더라루. 내 동네 유 크나마 좀 잘해. 때리는 화판을 잡는 니들 마음. 我买单的，住的啦，站的啦。没站哪，站我屁股，拉越拉呗。哦，加完的，给。转下吧，先看下吧。妈，你们家啥么的？姐大、婶大、我大，我我姐、我妹、我婆，送下吧，先。你先下了。没下吧，我先。打你跑。哎，那你没下吧，我先。把路送下来，路标了。我这标了我，姐别我谁下的路标了啊？下了路呗，标。手术的时候路网标了。对，姐的位，我的位，你哪位？担心没得。小姨，家来一下边。老板比关老板比。你现在多少啊？老板关。那就四块。好好。阿姨，在哪包边？我把边的滚，看边接打，把接打嘞。好，把马接把滚，别拿接当模糊。啥来队里，可团队养我，时间一天的吃不上。走，上面叫嘞，看边不上个，叫着接打手表，我接小的一边把拿嘞。打着，那怎么叫嘞？叫嘛啦，接打，接小模糊边，不听，接小模糊。去年哪来的？天津人家那边，把边嘞。看那地不干的毛，看那只菜农的，就叫奶奶，天雷咬的嘞，华裔，啊，走开，啊，呀。你嘞，他当然来表妹家。想那都留那了，我还叫你吧啦！快快快快快快！那还是有烂的味，不要不要不要！这是爹妈的关，努力，他没啥么来？哦，没太没太，照顾了妈咪多了，哈哈哈哈，这样的照顾得叫你个爹，嗯？没得，叫谁还没叫大伯？都过度了，变么子？妈姑娘苦改命，生一变命，路边来么拉到奥米亚的？
ဒီကတူတယ်ရဘာတူပြိုက်ဟဲ့ကမောအမလေးတော့ကိုနေမမဒီထဝါတော့လာပြီဟုတ်လားဟုတ်တယ်မင်းဇောတိကောင်ပြန်လာကျောဇောတိကောင်စိတ်နာတယ်ကျောပြည့်စည်တာဇောတိကောင်ကျောစည်းတဲ့ဥစ္စာတွေပြုတ်တာဇောတိကောင်သူဖန်ခံရတယ်ဇောတိကောင်ဒါတွေအားလုံးကဇောတိကောင်ဟိုကောင်မနဲ့ညာလို့ဖြစ်ရသူလည်းတည်သွားပါပြီကွယ်တည်တင်လာကြပြီဒါနဲ့မင်းအခုဘယ်မှာနေတာလဲနေတောင်းချင်းဟဲ့ဒါတော့ဒီဇောတိကောင်ဘာလို့မလာတာမစိတ်နာပါလေဆိုမှပဲဟုတ်ဒါဖြင့်အခုဘာကိစ္စနဲ့လာသူ့သားတောက်လာစားအတာအေးဟုတ်သားပဲအသားဆုံးမပြောအောင်မေဟိုတနည်းကလေဒီဝါမှာလာကတဲ့ဇက်အဖွဲ့တွေကဟိုမင်းသမီးမာယာဆိုတာကတောက်တနားလို့ဆိုပြီးဝင်းစားဖို့ခေါ်သွားတယ်မာယာအေးဒါရင်မူယာပြီးတော့မာယာလေအေးမင်းမိမမူယာနဲ့တကယ်ချင်းဆိုလားပဲဟိုနောက်လာပြေးမှာလေဒီဇောတိကမှာလာကမယ်တဲ့မင်းဒီရဆောက်မှာအခုတော့မဟာဒဏီမြို့နာရွာတေရွာမှာကန့်တယ်တဲ့ကျုပ်သွားမယ်ဘယ်ကိုလဲမဟာဒဏီကိုပေါ့အာဒီင်းပါလားဘာဖြစ်သားဘာကိစ္စလဲကျုပ်သားတော့ခေါ်ပါပေါ့ဆက်ဒုက္ခပေးနေရတယ်မိုးချူပါကုမန်ရောက်တော့လေတာလေးရောရင်တာရောမိပြန်ပေါ်ခံအောင်မယ်ကုမွေအင်းကြီးလေးရောအတားကိုရှောက်ခိုင်းထားတယ်မင်းမီးအင်းကြီးလဲတာတော့ကတော့ကုမွေလေးတတ်ပါမယ်အချစ်လေးကိုလက်ပြရမှာချီလားဆိုလားအော်ကိုလိုင်းကစားပြောမယ်တေတေတရမာယာလေးကိုတွေ့ချင်းလို့နေစီးပွားရေးကိစ္စစီးပွားရေးကိစ္စဟုတ်တယ်မာယာကိုဒီနယ်မှာရွှေလာဝဲတာရွှေလာဝဲတာဟုတ်လားဟုတ်တယ်ဒီနယ်တဝိုက်မှာနရဏီတောင်ဆိုရရှိတယ်ငရဲမြဖျားခံတဲ့တောင်ပေါ့ငရဲမြဟုတ်တယ်အဲ့နရဏီတောင်ကလေရွှေထွက်တယ်အဲ့ဒါကြောင့်အဲ့ငရဲမြကန်းနဘေးကဟို6လက်တက်လေးတွေမှာလေရွှေကျင်တဲ့လူတွေတော်တော်များနေပြီအခုမဟာနဒီမြို့မှာတော့ပါလေအဲ့ရကျင်လို့ရတဲ့ရွှေလူရောင်းဝယ်လုပ်ပြီးတော့တတိဖြစ်နေတဲ့လူတွေများနေပြီမာယာရဲ့အခုကိုငယ်လုံးမဲ့စီဝါရေးဆိုတာပရမအဆင့်ကရွှေကျင်တဲ့လူတွေလက်ထဲကရွှေမုံလေးတွေကိုဝယ်ပြီးတော့မှတဆင့်ပြန်ရောင်းမယ်ဒုတိယအဆင့်ကကိုကိုတိုင်းရွှေကျင်ပါရွှေမြများကျင်လို့ရတဲ့နေရာအဲ့နေနေတီတောင်ကြီးကြီးပဲရှိတယ်တခုရှိတာအဲ့ဒီနေရာကိုကုန်းလန်းခေရသွားမယ်ဆိုရင်တော့နှင်းလောက်သွားအောင်ပါဒါတော့မြင်းနဲ့သွားအောင်ပါနော်ရည်လာတော့ကွာရည်စံကြီးမာယာကြီးဇောတိကနေပြီးတော့ရည်စံတက်ဖို့တော့မဟုတ်ဘူး။အော်အဲ့လိုသွားရလားတာခက်ခဲလို့အဲ့ဒီနေနေတောင်ကြီးကိုလူတွေကမသွားကြလား။ပြောကြတာကတော့အဲ့တော်တွေမှာဝုန်းဝုန်းပေါ်တယ်။ငှက်ဖျားရှိတယ်။ဒီချိန်မှာဓမြညီနောင်အဖွဲ့တွေကလည်းတောင်းကြနေတယ်။မိုးသေးလို့ရှိရင်တတောင်ပြိုသေးတယ်။ပေါင်လုံးလုံးရှိတဲ့မွေကြီးလည်းပေါ်တယ်။အမလီဖျားဖျားตัวบ่สึกกูเลยเราไม่แท้บาเนี่ยกุงงวยกุงงวยပြောတာကြားနေတယ်မာယာတော့จะသိမ့်ထားနေပြီတိလားกุงงวยလောက်ကတကယ်ကိုတက်ဆွန့်ဆန်ပြပါလားစီးပွားရေးကြီးပွားရေးဆိုတော့တက်ဆွန့်ရှာတော့မာယာရဲ့ဒါမှလည်းကိုတို့နှစ်ယောက်ကတသက်စာပို့လို့မှာပေါ့လို့เนาะအဲ့လိုနေရာမျိုးတော့လေ
ဘလို့လူမျိုးကတွားရမှာလဲကိုငွေချုပ်စရာလေတကယ်လို့နေရလူရှိလို့ရှင်တယ်လေအဲ့နေရာမှာနေရလူပါလေအဲ့နေရာထဲပုံပြီးကြောက်ကောင်းလို့လူပဲဖြစ်ရမှာကိုစရာဘာတောင်းလဲစရာလက်ဖက်ရလားတော်ပြီလားနေရောကော်ပြီးတော့လောက်ပါညာအော်ဒီလိုပါခင်ဗျားတို့နေကိုရောက်တော့ရောက်ခိုက်တပြည့်ရောကော်ပြီးရောတရားတာနှစ်ခုသုံးတပြိုင်နဲ့ခန်းစားသွားကြည့်ဟမ်တက်ပါကျန်ဒိုရာကြီးပြောတော့ဆုံးပြီပေါ့အနေနဲ့တော့ဒီနေ့တော့မှမင်းသမီးမာယာတို့ကတဲ့ဇက်ွက်ဘယ်နှမမရှိတယ်ဟာအဲ့ဒါရွှေတူရမှာကြာဆရာပြောတဲ့ဇက်ွက်အဲ့ဒီမှာကတယ်တေတူရတေတူရဆိုဒီကနေပြီးတော့ဘယ်တော့တော့သွားအဲဒီကနေဆိုရင်ခုနှစ်မိုင်လောက်တော့သွားရမယ်ဆရာကျေးဇူးပဲနော်ဟုတ်ကဲ့ပါမတော့ငါပြေးရမှာတော့ကိုလေးမတော့မသာဘူးတို့ရေဟဲ့ဟဲ့ဟဲ့လေတဲရလိုက်တာပြဆောလိုက်တာဟာခမဲလူတွေပါဝင်ရေမြော်သေးတဲ့ကလေးကိုအရက်အတင်းလိုက်တာဒါလူတွေရဲ့လုံးမဟုတ်ဘူးဗျာဒါငါဇက်ဖွဲ့ကလေးငါဖွဲ့ကလေးနဲ့ငါခစားပြရမှာတဲ့ဟဲ့အဲ့ဒါဆိုရင်ခမဲသားသမီးအရင်နေတယ်ခမဲရက်တက်တိုင်းခစားကြပါဒီမှာကလေးဘယ်လိုအဲ့လိုပဲသူတို့အရင်အများနဲ့တိုက်ဟုတ်ကဲ့ဦးမေကျွန်တော်မမကြီးအရင်တိုက်ကုန်၆ခုရောက်လာပြတဲ့တောင်ကကျွန်တော်မဝင်လမ်းရောက်ပါလမ်းရောက်လို့ချော်လိုက်လဲဝိုင်းပြီကွာဟိုစီးဟိုကွာဟိုတော့မတိုက်တော့ဘူးလားဟောဆေးထွက်လာ24နိုင်မပြည့်သေးလို့ပေါ့ကွာထွက်တော့ကြလားစီရပြန်ဖက်သွားခလာဒီဇက်ဖွံကမင်းကဒီဇက်ဖွံမှာဘာလုပ်တာလဲကျွန်တော်ဘယ်လိုလိုက်ရှာလဲမင်းဘယ်ဘယ်ရောက်နေလဲဘယ်ရောက်နေလဲမသိပါဘူးဦးလေးရထောင်ကျရဲ့လုံလဲကြားတယ်လွတ်သွားရဲ့လုံလဲကြားတယ်ဒီဇက်ဖွံနဲ့ရှောက်လိုက်ပြီးရှာရင်တဏှာမဟုတ်တဏှာတော့တွေ့မှာပဲလို့ကျွန်တော်မမပြောတယ်မင်းမအရင်လားအရင်မဟုတ်မွေးကမမင်းနာမည်ဘယ်လိုခေါ်လဲအတာအတာမင်းမင်းနာမည်啊ဟိုမူရမင်းဖီအောင်ငမုံးဆိုလားငမုံးဆိုလားမသိပါဘူးမင်းဟဲ့မင်းငါသားပဲကွာညာဟာဘုံနိုင်ပါဘူးလေညာဒီလာစမင်းဒီတပ်ပုံတေချာကြည့်စားတေချာကြည့်စားဟာဒါကျတော့မေပုံပဲဟိုဒီဘေးကငါပဲမင်းဖီညာဟုတ်ပဲလားတကယ်ပြောတာဟုတ်ကဲ့မင်းငါနဲ့လိုက်ခဲ့ရောလိုက်မလိုက်မယ်ဟိုကျွန်တော်မအောင်တော့ပြောလိုက်ဟောခမယာဦးလေဟဲ့လူစားမမင်းရလေကျွန်တော်မလည်းလိုက်ပြောပါဦးကျွန်တော်မချောတယ်ဇာကြားလေးအများကြီးကဝိုင်းကြိုက်ကြတယ်ဒီစားတဲမှာသူကမင်းမင်းနာမည်ကမာယာတဲ့လာပြန်ပြီမူရာပြီးတော့မာယာရှင့်လူမျိုးလူချမ်းစိတ်ချမ်းလူရန်ကားကြီးကထဲကိုတားလို့ပြန်မထက်လိုက်နိုင်ပါဘူးမဟုတ်သေးဘူးမင်းသမီးမင်းသမီးအတပေါ်မှာတာဝန်ကြီးတယ်ဆိုတော့သူစက်တစ်ဖွဲ့လို့ဒါပေမဲ့တားအရင်ကိုဖေးအရင်ကပြန်ခေါ်တဲ့ကိစ္စကိုမင်းတားပိုင်ကိုမရှိဘူးလို့ထင်လူမှုရေးအရာပဲကြီးကြီးဥပဒေအရာပဲကြီးကြီးစာချုပ်စာရမ်းနဲ့အတကိုအပိုင်မွေးစားထားတာမဟုတ်တော့မနားလေတဲ့ဆက်စီကိုတောက်သူဖေရှူပြန်မထက်လိုက်နဲ့ဟိုဆိုတော့သူ့ဖေကထောင်ထွက်တရထောင်ထွက်တရောင်းနဲ့ခလေးကိုတူထားလို့ရှင်ခလေးရဲ့စိတ်ဓာတ်ဒီပျက်စီးကုန်မှာပေါ့ဟာပြဿနာပါလားခမရအကျုပ်ကိုအတူကြီးစော်ကားနေတာဒီမင်းမိစကားကိုစင်ကြင်ပြီးပြောရင်ကောင်းမယ်ထောင်ထဲကဘသူမှပြောလို့တော့လာမဟုတ်ဘူးထောင်ကျတယ်ဆိုတာလူအမျိုးမျိုးကြောင်းအမျိုးမျိုးရှိတယ်ကျုပ်ဘာကြောင့်ထောင်ကြလဲကျုပ်မကောင်းလို့ထောင်ကြတာလားခမရတန်ငယ်ချင်းမမူရမကောင်းလို့ထောင်ကြဟိုတော်ပြီဗျာဒီအကြောင်းလေးထပ်ပြောရင်ကျုပ်ထောင်နေတော့တော့ထပ်ရောက်သွားလိမ့်ဒီတော့ခမရတို့အားလုံးကိုကျုပ်ရှင်းရှင်းပဲပြောမယ်ကျုပ်သားရင်းကိုကျုပ်ပြန်ခေါ်တဲ့ကိစ္စ
ဘသူမျက်နှာမှမထောက်နိုင်အေးတားမယ်ဆိုရင်တော့ကျုပ်အဆိုးမဆိုးနဲ့ငမုတ်ဘယ်တစိမ့်ဝင်မှမချစ်နိုင်ကဲတားတားလာပွားရောဘေးဘေးကွာဦးလေးမဟုတ်ဘူးကြောက်တဲ့တားတားဆက်မကွာအိမ်မာရုပ်နေသားပါလေနော်လူကြီးကမကောင်းအထူးသဖြင့်မိန်းမတွေကမကောင်းဆိုတော့မင်းတနေ့တိလာလိမ့်ကဲလာထုတ်ကပ်နေလေကြောက်大英，大，大，给差了瓜，不能摸那种。喂，差了瓜，没来多，别急着搞没，没来多多呢。给，太阳，你想说我们没努力到那地的？哈，那没对，别嘛，还没牛走开，喏，在那对面，还没牛，啥人，别人都多来少来了，好不啦？啊，给，那哈哈。睡觉的时候啊，睡梦里头在读书啊，到了到代表，啊，这边的读你啊，对，今年嘛读的这么辛苦，有些高呢，读名也不高，高呢就难的在。对对，你这个大男生的，我哪里？嗯，你这个比较比较优秀啊，那我比较欢迎你啊。你不，我爱读书低啊，咋嘛？နောက်ကသူများကိုတော့ဒုက္ခမပေးရတော့။ထောင်ရတာကပြီးလိုက်ရေ။အေးဘောကွာ။အာထောင်ရတော့တံတီးရော။အေးကွာ။အဲ့တော့ပြန်နည်းနည်းတက်လောသွား။ဟဲ့ပြီးတော့ဥပဒေဆိုတာလည်းပြေမိတယ်။ဟုတ်တယ်တားရ။မဟုတ်တာမကောင်းတာလုပ်တဲ့လူတွေဥပဒေဆိုတာရှိ။အေးတားဟိုရေးတွေကိုတီးရမှာ။ဒီကိုငုံတာတော့လုပ်ပြီဆိုရင်အဲ့ဒီရေးတွေတန်နေရတယ်သူတို့ကဖတ်ချုပ်ပြီးတယ်။တားလား။တွေ့။ဟွန်းကြောက်တယ်မကြောက်ဘူး။ဘယ်ကြောက်မလဲ။သူဆိုအတိအကျရှိတဲ့တတဝါကွာ။ကဲ။ဒါကိုပြည်တဲ့တိပြ။တာဒီကြောက်တော့မမရွှေ့တည်တယ်ကွာ။ဒီတော့ဟာ။ရောင်းပြန်လေ။ဟဲ့ဒါဆိုရင်ညအောင်လည်းနေပြီးပြောပြီးတော့မယ်ဟလား။ဒီကြောက်တော့အောက်ချီကိုပရိသတ်တင်ထိုင်လိုက်မယ်။ဒီကဲတော့ဒီမှာခုလိုက်။ဒါကိုကုတ်သဘောမျိုးလို့ခေါ်နော်။ကဲ။睡地上光啊，屁屁屁蹦，你呢？哦，给，来来来来，没要啦，给二大妹喏。六年之内，你这个高小姐家几年？半年也不足，年我老比多阿妹，马上弄哒。什么？哎，哎哒，咱们半年不是嘛？多方便工作生意喏。လူလေးစားလို့အဆင်ပြေရဲ့လားဘာများလူသေးလေးပဲအားလုံးအဆင်ပြေပါလေအားလုံးပြည့်စုံတယ်ဟောအမေကဒီစားကြည့်လားမဟုတ်ဘူးပဲအမေကအောက်ရက်ကပါအမေခင်မွန်းကသာဒီဝါသားသူနဲ့အမေနဲ့မန္တလေးမှာစုံပြီးအเจ้าပါရာကနေဒီဝါမှာတောင်းတင်းနေတာအနှစ်30ကျော်ပြီဒါကြောင့်ဟိုအမေဟင်းချက်လက်ရလေအောက်လျာနဲ့တူပါတယ်လို့ဒါပေမဲ့အမေသမင်းလေးတော့နည်းနည်းစီးရတော့ဒီရက်ကဆန်ဒီလိုပဲตายဟောตาဟောအောက်ရက်ကပဲလာဟုတ်ပါတယ်ခင်ဗျာကျွန်တော်အောက်ရက်ကပါအယောင်းဝယ်တစ်ခုနဲ့ဒီလိုလာခဲ့တာပါဩဟောအမေဟိုဒီရွာမှာကျွန်တော်တက်ခုစရာလေးပဲမရှိဘူးလားအရင်တော့ကလာတဲ့ဧည့်သည်တွေကတော့တင့်တယ်လို့တဲကြတာပဲအခုတော့တဲခူကန်းဆိုလားဧည့်မုံဆိုလားတလုံးတော့ရှိတယ်ตายရဲ့ဟိုးရှိရ
变老爱美婆，不怕的。哦，哎啥的呀，带过一打的。哦，哎啥的呀，带过一打是不？刘大爷不，老美了。哎不乖，哎养我的娃的嘞，哎你妈被刘家的啊乖。阿毛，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 阿妹，阿毛啥不是？啊，哎你那娃哎的爱你先的，刘表姐。哦。哎你没那米奶奶呀哟。是的，是人的嘞，公哟。啊，都那都没嘛呢，这也钱不多。都没嘛，要家里呢，摇摇闹闹的在的。闹到我梦嘞，露天木嘞，躺家挂下嘞。嗯，都没嘛没压力嘞，得下把比乖。哦，我梦到过年也挺有压力的，我都打理那家啦的。嗯。我摸摸输了，那是得了大病。对的，你那边过来，那退化就是办法。现在快点来嘛，哎，哪里的？妈的，这个公司快被玩死死了。咱们这边不玩实力就好了。我明天要干啥？去养我那边不干了。我不是要啥也先干了。我不要干了，干了就不行了。他妈呀，又得吃药，又过了。不是，那是今朝我碰壁了。我六一八六是不是伤心了？不是，是吧？三十六分两点八秒，我晚上是不是差不多了？嗯，刚完，刚完。哦，原来我你看你那个什么的，我说的是钱没骗了的，第二个这个不能干嘛？对吧？是是。哦，哦。回报。放着。嗯。老公，你的面留点，万一把新面水我的锅盘啊，公爷。俺们谁能留点？冰牛还冰什么？嗯，你光得靠公爷调皮干。放不起来了。爹，老爹，老爹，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 老爹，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 啊！叫我的话，现在就在一万多那来。哎，老快！你叫什么？高明，你姓？姓什么？酷酷的，来你！有点吧，哇！这刀叫我们这边手臂的光的，没瞄没瞄，加速一个，这酷酷的最麻烦呀！大叔的话，就他带路他都酷酷的，站开嘛，我话，我爬嘛来不？哪天哦，你们咱家那厂里别别的，谁来？俺爷爷那家，见人玩。
ဘုံမတွေတော့ကောင်းနေပို့တောင်းရှုံနှမ်းနိုင်ပြည်ရကြည့်ရသူတို့လည်းတော့ရွှေလူကြီးပါသွားတယ်ကွာလွတ်သွားနားရကွာဟဲ့တော့ပါသေးရဲ့မသိကောင်းပြပါအေးဘုရားကစုပ်ပြနေတာပဲစိတ်နေတာမာယာဒီအချိန်မှာဟိုငွေနဲ့လောက်ရတာဘာမှမပြုမလားဘာဖြစ်ပါဘူးဘယ်ဖြစ်ပါမလဲရှင်မနဲ့တက်လို့ဖိတ်ချလိုက်တာကိုဟုတ်ပြီတော့ပါသေးရဲ့မာယာဟဲ့ဒီကျပုံရတော့ကုန်ပြီလူတော့ဘာမှမမေ့ဘူးပြည့်စည်ဖို့ပဲမေ့တယ်တော်တော်ပါလားဒါလည်းပုံလုံးကတက်နေတယ်ဩမာယာရဲ့အဲ့ဒါလည်းမာယာစီစဉ်နေပြီနင်းရဖို့ပါကွာကဲအချိန်လေးခုပြင်မသွားလားနမရှောင်းနေတာဟိုကိုကိုထပ်ကောက်ဆောင်မလို့တိတ်ပေါ်လာပြီအဲ့ဒါရင်းနေပဲအဲ့လိုမာယာရဲ့အချမ်းကြီးအောင်လေးမှာတန်ပြမှုန့်နေရတယ်လို့ပါဒီလိုနေရာမဲနေမှာလေဦးမေဒီလိုပြောနိုင်ဘူးနော်ဟုတ်နေရှော့အေကနာကေဟမ်ဂျန်နိုင်စမဟုတ်ပါဘူးအစ်ဖန်လေးတို့ကလုံးလည်းမရက်ပတ်နေနေပါမှန်နေပါလေကြည့်ရအောင်ဟုတ်ပြီလားတို့တောင်းရမှာအလှပြင်နိုင်နေနော်ပြရမယ်လေဒီကမိမ့်မမိမ့်မပြီးတော့လေမင်းသမီးရှစ်မင်းသမီးဆက်တော့ခေါ်လို့ဟုတ်တယ်ဒီနေ့73နိုင်အချိန်မှာဇာတိကဘက်ကိုသွားတယ်နိုင်ငံရေးစီတမရတိုက်ခံတယ်ဟုတ်အဲ့ဒီတမရအဖွဲ့ကငဲမြစ်ဘက်ကိုထွက်ပြေးသွားလို့တင်ရရှိဟုတ်အဲဆရာမင်းနိုင်နဲ့တက်စစ်တစိတ်တမရနောက်ကိုလိုက်ပြီးတော့လက်ရဖမ်းစီလာဟုတ်ကဲ့ဒါမှရှင်းနိုင်ရှိတယ်ရှင်းပါဦးကိုယ်မောင်းလိုက်တာဒီတန်းသာရှင်းဆက်သွားရင်တော့မာရတော့တေဦးပဲရှိတော့ကိုငွေရဲ့မရှောင်းနိုင်တော့ဘူးမာရရောမင်းလည်းအားတင်ခွဲပါနော်နော်ရှင်းရှိရနော်ဟုတ်ကဲ့တန်းသာမင်းတို့ဟုတ်ရှင်းပြီတဲရှင်တို့တဲရှင်တို့သူများကွာကျွန်တော်တို့ကအခိသရှိကျွန်တော်တို့ခီးသွားရပါမျက်စိလည်းလမ်းမှလူကြည့်ပြောင်းလာတယ်ဘယ်လိုလမ်းလာလဲဟိုအမှန်တမ်းပြောရရင်လေကျမတို့ကလူရမီတောင်မှာရွှေကျင်မှုဆိုပြီးထွက်လာခဲ့တာပါလမ်းမှာဓမြတိုက်လို့ပြင်းပြပြပြင်းနေတယ်ရောက်လာခဲ့တာပါရှင်โอ้ธรรมะแม้ลงอพ่อเนี่ยตื่นตาได้อยู่แท้นะอืมเอ๊ะนี่ดุขะยกละดูสรแล้วแหละกูญาติมาวะแกๆแกแล้วมาเอ๊ะซิอ่ะนะเนาะโอเคจริงๆดิมาแกจรุเลยแหละเค้าเอาซาโอด้วยป๊าพี่รอเห็นซาป๊าชาไล่วะเนาะโอเคโอเคโอเคเดชินเนี่ยตะโกกาวมานะหุดะเนาะกุมิมะเลยโดดิละบอกกุมิเยมาแล้วนี่ยังเอาเป็นมันดิဒီတမောလာအိလိုက်ရင်ကောင်းမှတင်တယ်နော်ရေးတယ်အိပ်ပဲအိပ်ဖို့စဉ်းစားနေတာမာရဒီလူတော့ထူးတော့ထူးကြတာနော်ဒီလူသူမနည်းရဲ့တော်ရချင်မလားသူတော့ဘာသာလုပ်နေတာလို့ဟောဖုန်ဝင်ရလေကို့တဲဆရာခေါ်စားပြတာချင်းစုရှင်ဘာလို့သင်္ကန်းမကင်းဖြစ်နေတာလဲဒီပုံဝန်းကျင်ကိုလေ့လာတယ်လို့ဒီနည်းနားမှာလူနေမဲ့ပုံမပေါ်ဘူးမာရအတူကောင်းနေဆိုအကြောင်းပေါ့ဒီဆိုလို့ဆိုတော့တုတ်ခဲ့ရမှာနော်အော်ဇမားတို့ကဘယ်လိုလုပ်ကြမှာလဲ။ဒီကနေအများဆုံးထွက်သွားပြီးတော့တို့နိုင်ငံကြီးတောင်းအောင်အများဆုံးသွားအောင်။အာအကုံကလည်းသူတို့ဘာမှမပြောသွားလို့ကောင်းပါမလား။တဲတော့သူတို့စီကခွင့်ထားပြီးတော့ပြန်ထွက်သွားမှဘာမှမပြောဘူးဆိုကောင်းနေတူတယ်။ပြီးတော့အခုသူတို့ကလည်းမာတို့စားဖို့သွားပြီးစီစဉ်တာမဟုတ်ဘူးလားလို့။မာရရဲ့လူကောင်းတွေမဟုတ်ဘူးဆိုကိုတို့တော့ကောက်ရောက်မှဆိုပြောနေတာ။ပြီးတော့လည်းမာရမှာဒီရွှေရင်ငွေတွေနဲ့ဘလို့လို့မဟုတ်ဘူး။ကုံရတယ်။ကုံငွေထင်တယ်မဟုတ်ပါနဲ့။သူတို့တွေကလူကောင်းနေဆိုလို့ရှိရင်ဘာလို့ကျေးဇူးကရောက်နေမှာပေါ့ကုံတို့ရဲ့ခြေနေနေပါစောင့်ကြည့်ပါဦးကုံတို့ရဲ့ပြီးတော့လေဒီတော်လန့်ခီးကိုခီးဆက်ဖို့မာရမှာလည်းအင်အားတွေမရှိတော့ဘူးမာအရှောင်းကိုပင်ပန်းနေပြီကုံတို့ရဲ့မာရတော့နားကျင်ဘူးပြေပြေဒါဆိုလေမာရတော့မာရတော့ဗျာနေ
ကိုကြီးစားကန်ကြုံလို့မုတ်စိတ်ပြားဆွဲတာကိုကြီးဒီဟာလေကိုချင်းလေးကိုရောက်လာတဲ့ကျက်ဘယ်အချိန်ရိုက်ချက်ချက်ရတယ်ကိုကြီးအဓိကဟိုကောင်နေမင်းမျိုးကိုအရေးကြီးတယ်နော်ပြီးပါကွာထားထားထားဘယ်ထားတယ်မင်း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 လဲတုံးဝဲအာအခုငါတို့တုံးခိုင်းရောက်ပြီလားတို့ဘယ်နဲ့ဟာပါပြရမလို့အခုငါတို့ဒီဥစ္စာဓမြရေးစကားဟဲ့ဓမြရေးစကားအေးတို့တော့တရားမလားတုံးဝဲအမေဒီကြားခိုက်ပါဆူအပေါက်နဲ့လာမင်းဘာလို့လဲထားတာလဲမင်းမကြောက်ဘယ်ဘယ်ဟိုတော့ဒုက္ခပါပဲကိုငွေဘယ်လိုလုပ်ကြမလဲဟိုချင်းရှိဘူးတို့ဒီကနေလို့မင်းပြေးမှာနော်ဘယ်လိုပြေးမှာလဲကိုကြီးဒီတဲပေးနောက်မှာမင်းမင်းရှိတယ်အဲ့မင်းတို့တို့ကြည့်ရဟောကလာနော်အစရအောင်အစီပြေးရမှာပေါ့ဒါပေမဲ့ဟိုကုန်းတဲ့လင်းလင်းမြောက်ကတော့ဖတ်ပြေးသွားဆိုင်ကြီးကုန်းတဲ့လင်းလင်းမြောက်ဟုတ်တယ်ဆိုင်ကြီးဟာမင်းတို့ညံသေးတာလေကွာအများတိုက်တယ်ဆိုတာတက်ရောက်မှတော့မပြေးရဘူးကွာထားပါဦးလေဝူစုကနောက်မှခွဲပြီးပြန်နဲ့ကောင်းလို့ဟိုလူစုခွဲပြီးခြေရဖြုတ်ခွဲပါလေဆရာကြီးဟာမဆက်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 မပြေးပြီးပြေးပြီးအဲ့အဲ့ကျွန်တော်လက်ထက်တော့လင်မယားနဲ့အဲ့လင်မယားနဲ့ပဲဟဲ့ကြီးတော့ပဲဆက်လဲကွာဖြောက်လိုက်ကျွန်တော်ကတော့တော့ဟဲ့ကြီးတော့တော့နော်နည်းနည်းလေးအတင်းနာတော့မာရရဲ့တော်လို့ပုံမလို့စိတ်ချလက်ချနားမရ။အေးနားမအောင်ပါပဲ။စိတ်ရောလူရောရဟုံပင်ပန်းနေပြီ။ရှေ့ဆက်သွားသေးဟုတ်ရဆိုတော့ကိုဝေး။မာရလည်းသွားတီမဲ့အကြောင်းကခဏခဏပြောနေတော့တာပဲ။ဘာလို့ရမလား။ဒီမှာလူပုံဆောင်လည်းကြည့်ပါအောင်စုတ်ပြတ်တတ်နေပြီ။မမမင်းသမီးနဲ့တူရောလို့လဲလို့။အဲမှာမာရရဲ့ဒီလောက်တော့ဖြစ်တယ်ရှိမှာပေါ့။ဟာဘာလောက်ခက်ခဲလဲ။တစ်ခါတောင်သိနေစောနေနေသိလား။နော်လောက်တော့ပြန်ပြီးပြန်ပြန်မိုးလိုက်တာရောဟိုလေးကအဲ့လိုတော့မလို့လဲပါနဲ့မာယာနဲ့ကိုနဲ့တူနေရမယ့်ရက်တွေပြန်ဝေးသွားမှာပေါ့ကေတာဒီနာအရင်လဲကောင်းတယ်နေဆောင်ဟင်းတော့ကောင်မိတဲ့နေ့ကြတော့နေကောင်စားတော့ပေါ့တော့ကောင်မမိတဲ့နေ့ကြတော့လဲသူတားပါတက်တက်လို့ပြရတော့ဟာကျေလာပြပါဦးကေတာကေတာထောင်ချောင်းမောင်းပြုတ်တာကြတယ်တော့ကောင်မိနေတယ်你弄个冰箱吧。啊，不知道谁的，中啊，中啊，中啊，没人看你拿米的吗？哎，转来了没转的？啊，我妈妈。咋咋，我妈妈又给忙咋耶？啊，不露出面话嘞，你妈的，你们对的都招人家的干嘛？第一天又来了，对的喏。ပါအောင်ကြပါကုန်းမလို့။ပါမမတော့ရှိတိခွာရှင်ကျမအောင်ကြပါ။ခင်ဗျားတို့မိမတယ်ဒီလိုပုံစံကြီးပဲနော်။ဒုက္ခရောက်နေပြီဆိုရင်လေသားတစ်မျိုးအဆင်ပြေနေတယ်ဆိုရင်ဒီလိုပုံစံမျိုးနဲ့တွေ့ရမှာပေါ့။မဟုတ်လည်းလိုက်ပါဘူးလေ။ဘယ်မှာတောင်ရနေတော့ဘုရားသားပေါ့ကောင်းမဲ့ကျေးဇူးတွေရှိပါ။ဆို
ခက်ပြီခင်ဗျာဒီတစ်ခါကျုပ်သားအတားရဲ့မျက်နှာထောက်ပြီးတော့ခင်ဗျားနဲ့ခင်ဗျားအကောင်ခီးသွားဒုက္ခတွေလို့ကျုပ်ကလည်းခင်ဗျာသူ့ဆွေးတယ်မလို့တော့对你这边有条件你看看我没有其他的地方的地方对啊你这样好的你也快点好的好的好的对家的对家的那胡公的胡公妈哪都是鱼娃的别起来别骗你那种别那么多话你都忘了你那面你老婆叫高高低的没那走了တော့တော့တောင်းလို့မပြည့်ရသွားချာတယ်မှာနော်ခဏပြင်နိုင်သေးတယ်ဟိုခုငွေရလဲပြင်ရမှာပေါ့ဒီကမင်းသမီးရှင့်မင်းသမီးမင်းသူများတော့လာပြောတယ်ခုငွေရပါလက်မကြီးအတဖေတယောက်တည်းချက်ပြုတ်လာဘယ်တော့ကူလုတ်ကန်ပြီဘာမာယာတိတာခုငွေကအစားတော့ကောင်းကောင်းစားတတ်တယ်ဒါဟိုလုတ်တော့မှမပါမြို့မှာဆိုရင်လေစားကောင်းတဲ့ဆိုင်ကိုဝင်စားမယ်ပြီးရင်ငွေချေလက်တုံထွက်သွားရောတကယ်တမ်းဒီလုတ်ကဒါမိတ်ကလေးတွေတော့အဲ့မာယာတော့လို့ရမှာ။အော်။မာယာမလုပ်နိုင်ပါဘူး။မာယာကလေမင်းသမီးကြီးရှစ်မင်းသမီး။မင်းသမီးလုလုနေရတယ်ပဲ။အဲ့ဒီချက်တာပြုတ်တာရေလုပုံမအားပါဘူး။ချက်လည်းမချက်တော့ဘူးစုပ်လည်းဝင်စားဘူး။ပြီးတော့လေဒီတာပြင်းနေတဲ့ပေါက်ကြီး။စိုးလိုက်တဲ့မျက်နှာပေါက်။မာယာပြင်းအဲ့လိုလူမျိုးရေမျက်နှာချင်းဆိုင်နေမှာဘူး။မဆိုင်တာပဲကောင်းပါရဲ့မာယာရဲ့။ကိုလူကကြည့်လို့လေ။မာယာတစ်ချက်လေးမှပြန်ကြည့်လိုက်။ညှိတော့မှစိုးလို့ပါမာယာရဲ့။မကြည့်ရဘူးနော်။ကြည့်အောင်နော်ဒီလိုဆိုရလဲကိုငရမာယာကိုစွန့်ရင်သေးတာပဲနော်အင်ပေါ်လီမာယာမင်းမီးကိုစစ်အဲ့ဒါကြောင့်မာယာလေးကိုချစ်နေရတာကိုရကလည်းနားလည်လာပြီအေးအေးအေးအတော့ချက်ကျူဒါပဲကြီးဟာမပြီးရောဟိုမြေပြဆက်တယ်မမဟုတ်တာမြေပြရောပြတာပြတာချမ်းပြောင်းနေတယ်ခိုင်းပါတော့ဘူးဒီကနာမာယာနဲ့မျက်နှာချင်းဆိုင်ချွေးမစားရလို့နဲ့တူတယ်မစားရပါနဲ့သူကမာယာကနင်းနေလေးတည့်ရဟောမာယာတို့တူတော့တယ်မှာအေးကျန်းကျန်းနဲ့နေရစားရတယ်ဆိုပြီးတော့ကိုလိုင်းကိစ္စမမေ့နေတော့အဲ့ခေါင်းနဲ့ထိတော့ကျင်းရလေဒိုင်းကိစ္စခေါင်းနဲ့မထည့်လို့ကျမဘာလို့ထည့်တာဒီမှာရှင်းသိထားဖို့ကရှစ်ဆက်ပြီးပါလေကျမတို့လက်ချီပဲကြီးဆက်လို့ဖြစ်မှုမဟုတ်လက်လက်တစ်ခုတော့ပါမှာလက်လက်တစ်ခုဒီမှာလက်ထဲမှာဓာတ်တက်လက်လက်မှာပါမှာဒီတော့နဲ့ဖြစ်ဘယ်လိုရှစ်ဆက်မလဲအကောင်လည်းပွားဖြစ်တယ်ကျင်းရလေယောက်ျားမှုတဲ့ဘယ်တော့မှမလုပ်မှမဆက်ချင်အမြဲတမ်းပေါ်ကြောဟာလူချင်းမတူဘူးလေကိုကတတိသာငငယ်ထဲကအခုချိန်ထိအကုန်လုံးဆင်းနေပြီပဲပြတော့ပါတော့ကိုရသွေးမိပါနဲ့တော့ရှင်မစွမ်းဆောင်နိုင်ဘူးဆိုလို့ရှင်လဲဟုတ်အတဖေပျက်ပြည့်ကြည့်ပေါ့အဲ့ဒီကောင်ကြီးမှာအောက်ကျနောက်ကျတော့မခံရပါဘူးကွာကဲပါမာယာရဲ့ကိုခုဆင်းနေပါမယ်
ေသားပါမယ်လည်းပါဟလာတဖေရော်လေတကယ်ကိုဆက်မှာပဲမမရော်လေစကားလည်းတခုံးမှမပြောဘူးတစ်ချက်လေးပဲမှလည်းကြည့်ပေါ်မရအောင်ယောက်ျားမှန်တယ်မယမမမရော်ကိုမြင်လို့ရှိရင်ချောတယ်လှတယ်ပြောပြီးစိုက်ကြရတဲ့လူတွေပဲတဖေကြမှာစစ်စီမြကနေလားမသိပါဘူးတားရင်ချင်းမလာဘာချင်းမလာပြေလာမနေပါဘာမှမလို့ရှိရင်တပြန်လက်စကန်းနေပါဖြစ်ရမယ်၎င်းလူကြီးပါချောလောက်ကြည့်တက်တက်နေရမမောက်ပြောလိုက်ဘာပြောကျွန်တော်အဖေကိုမမမာယာဘာလို့မကြည့်တာလဲဘာလို့မျက်နှာချင်းမဆိုင်တာလဲပြောမမမာယာချောရနော်ဆိုတော့ချောရလာရဆိုအရေးပြားပုံမှာပဲရှိတာတဲ့မယောမင်းမမမာယာကိုအရေးပြားဆိုခါကြီးတဲ့မချောမလာတော့ဘူးတဲ့အမလေးမလေးကြည့်ရပဲစာကလေးပေါက်စားဦးကထွက်ကြတဲ့ပုံကြာနေတာပဲသူပြောမှာပဲကိုယ့်ပုံကိုယ်ကပြန်မတွေးကြည့်ရတော့ဒီမှာမင်းပြေအဲ့လိုလူမျိုးမလို့လေမမရဲ့တငယ်ကြီးကဆွတ်ပြစ်သွားတာဖြစ်ရမသိဘူးသူကစိတ်ကောင်းလို့ရှိတယ်အမလေးစိတ်ကောင်းရှိလို့ဒါပဲနော်ချောရဲ့နှားရဲ့လူတို့ကမှအရေးကုန်ခွာပြစ်လိုက်တယ်တော်ပါရဲ့မင်းပြေကတော့မကြားပြစင်းလို့နော်နားထောင်နေတော့ငါတို့ဒီတော်လန့်ခီးကိုခီးဆက်ဖို့အတွက်လက်နဲ့တစ်ခုလုံးလို့ဒီကောင်းစီဟာအမဲလိုက်တဲ့နဲ့ရရင်စူးဖို့ဘာမှပူချာမလို့ဘူးဘုတော့ကလက်လက်လေကိုကိုကာကွယ်လို့ရတယ်ဘာရနာကြစီရူရူကဲနာနာနာဘယ်တော့မလို့လေကိုဘယ်ပေါ်မှာမလို့ဘာရနဲ့ကိုလေးကဘောတချောင်းလို့အခုကက်တော့သွားမယ်လူတွေလေအကောမလားချိန်ရှိဘူးဒါမင်းမတည်းမယားဒီပါရီတူရီနာလို့လာလေအာအာအန္တဒီကရှမဲနိုင်လားဟေးကိုငွေကလေးတော်မညာတော့ဒီချိန်မှာရှင်ချင်းနေလို့မရဘူးကိုပြစ်စတာကိုဦးစားပေးရရောက်ရင်မလို့ဟာအမလေးဘာလဲအမလေးတို့ကြည့်ပါဘာလဲတော်တော်ကြည့်ပါမပြတ်ကြရတယ်အခုမပြတ်ပြတ်သွားပါလေဒီလိုမကားတယ်ပြန်ပဲကြည့်ဘာလဲကျွန်တော်မကယ်လိုက်ပါဘူးဘာလဲအခုကတော့ကောင်းလို့ပြရအောင်ဘာလဲကတော့ကောင်းဘာလဲဘယ်တော့ကောင်းဒါနဲ့မမိုင်တာဖီကိုတက်နိုင်ဆုံးကယ်ပါမယ်တာဖီကမမိုင်ရဲ့ဒုက္ခရောက်တော့ကယ်ထားတဲ့သူလေကိုကျေးဇူးရှင်မမိုင်ကကျေးဇူးမကမ်းပါဘူးတာမယာအဲ့ဘာလုံးတာတော်မလေးမလိုက်ဘူးရှင်လို့ကျေးဇူးကံတဲ့လူရဲ့နောက်ကကျွန်မဘယ်တော့မှမလိုက်ဘူးဟာကြံပြီးတော့တားဖို့ချန်နေဟာနေမလိုက်ဘူးကလည်းမလားတော်မယ်လို့ဘူးမလိုက်ဘူးမလိုက်ဘူးအေးအဲ့ဆိုနေပစ္စည်းငါယူပြီးသွားမှာနော
့တဲတွန်းလာတာပါဟုတ်တယ်လေကအဲ့ဒါငမိုးဆိုတဲ့ကောင်နေတဲ့တင်ဒီကောင်သူ့ဘာသာကအေးစေးနေတာဆိုကျွန်တော်တို့ဘာမှနှောက်ချက်ပြေးတာမဟုတ်ဘူးသူ့အလုပ်ကမဲလိုက်တယ်ရွှေ့ကျင်တယ်ဒီကောင်ဇောတိကထားတာသူ့မိန်းမကြောင့်ဒီကောင်ကြောက်ဘူးအထောင်းထွက်လာပြီးတော့ဘောတိကရောမာနလီရောစိတ်နာလို့ဒီမှာအေးစေးပြောက်ပြက်လာတယ်။ဟုတ်ပြီ။အဲ့တဲရှိရဲ့တပ်ပြင်မှာခြိထားတဲ့မြင်းကကျွန်တော်တို့မြင်းမဟုတ်။ဟုတ်လို့လားကွာ။ဟာ။ဆရာအတေးကြတယ်ဗျ။အကျွန်တော်စီးနေကြမြင်းမဲ့။ဟမ်။ဆရာ။ဘယ်ပြောတော့ပြီ။အနောက်ရှက်ပေးဘူးတော့ကွာ။ဟမ်။ကိုကြောက်ပြောပါ။ဒါဟုတ်တယ်။အဲ့တော့ရှင်ပြောတဲ့ပုံရဆိုလို့ရှင်တော့အဲ့ဓမြညီတော်တော်တော်ကိုကြောက်ဖို့ကောင်းတာပဲနော်။ဟိုသူတို့ရလေမာယာတို့တော့ကိုလိုက်ပြကြအောင်မလား။ပြောလို့တော့မရဘူးဗျ။လိုက်ရှင်လိုက်နိုင်တယ်။သူတို့ကသူတို့ခုခံတဲ့သူသူတို့တစ္ဆာဖောက်တဲ့လူဆိုရင်တော့ကျန်ထားတဲ့ကြောင့်ပြီးတော့သူတို့မကျင်နာဘူးဆိုရင်လည်းညီလန်ရှာပြီးအပြောက်ရှင်းတတ်တယ်ငဲတော့လေဗျာရာဇူဦးမှာတုံးနေထိုးရတယ်ပြင်းနေသူတို့မြင်းမှာယူလာရတယ်ဆိုကြကျုပ်ထင်တယ်လေသူတို့ခမားတို့မပြည့်တော့လိုက်ရှာမှကြီးတယ်ဒီခါပါမင်းရှင်ပြောရကြတယ်ဒီမှာတော်တော်ကြောက်လို့ဒီလားခမားတို့ပူမီတော့တော့ကြောက်ကြမကောင်းပါဘူးဗျာပြင်းနေကိုယ့်အသက်ကိုကင်ရဲတယ်သူပြန်ပြီးညီလန်ရှာတယ်ดูบ่จิ๋อยีบ่เนี่ยตื่นใจก็ตลอดอ่อนแท้ใจดิแต่ก็บ่รู้สิตู่จองบ่เปล่าบ่ได้หรอกก็รู้แล้วตะแกงนี่เหรอปะเนี่ยยอกเดี๋ยวအဲ့ဒီမှာဒီအောင်အာဒီလိုပြောရမယ်ညက်တော့မြင်တယ်ပေါ်လိမ့်မယ်ဒီတော့ဒါပေမဲ့တိတ်လို့စိတ်ကြပါဘူးဒီဆူတက်ပြီးတော့ဟိုဘက်တောင်ကျိုးဖတ်တက်လိုက်ရင်တော့တော်တော်စိတ်ချရတော့လောက်ပါဟမ်ဒီဆူဖြတ်ပြီးတော့ဘက်တောင်ဆက်ပြတ်အောင်မလေးစိတ်ညစ်လိုက်တာမေးသေပါပြီသေပါပြီသတိရခင်ဗျားဘယ်လိုတောက်မလဲတော့ဒီအချိန်မှာခင်ဗျားမေးဘယ်မှာပေါ်လာမှာမဟုတ်ဘူးနော်ကိုချော်ပဲသူအားကိုးရမှာဒီနေ့ကဒူညခင်းလာလာလည်းနားထုတ်ရေးတယ်နော်ကျမကဒီပေါက်ထားခြင်းသိစေရဒီကတော့ဒီသားတော့ကျေးဇူးပါ။သိပါမယ်။ကိုချတော့ဘာမကိုသိရသိပါမယ်။နော်။ဒါလည်းတရားလိုက်တာ။လဲပါတော့မမရောက်ဆောင်။ဟာဟာဟာ။ဒီကတော့ဘာမသိရလဲ။ကိုလည်းဝတ်ဆိုးရတဲ့ကတော့အဲဒါကိုလုံးလိုက်တဲ့ယူတဲ့ဒီကောင်ကပဲ။ချစ်တော့မယ်နဲ့။ချစ်တော့လည်းခိုင်းအောင်ပါပါမင်းလုံးတော့ဖြစ်ပါပြီ။နော်ဗျာဒီ။မင်းဗာနေမပြုတ်ပြက်ထွက်လို့ဒီလောက်တော့ညှိညူနေရတာလေ။ဟဲ့ပြော့ကခွဲတော့။ဒီနေရတယ်။ဒီနေရတယ်။အဲ့မချိုးလိုက်ဘူး။ကဲအဲ့တော့ပြည့်ခင်းနေတယ်ငုံကြီးရယ်။သူ့လည်းပြီ။ဘယ်ကမှကလေးမမေ့ချင်နေပါဗျာဒီကတိတ်ခံနေတယ်မထင်ပါနဲ့ဟောအဲ့ဒါကြောင့်ပြောရေကျုပ်လက်ကိုကပ်ပြီးတက်ပါလို့အဲ့ဒါကြောင့်ပြောတာခင်ဗျားကိုကိုမမဒီနားမတော်လို့မရဘူးလားရှင်ကိုလုံးသေးကုန်လုံးပါဟမ်မရဘူးခင်ဗျားတတ်လို့သေးနေဆိုနေခဲ့သူ့ကတော့ကိုဂျန်ရှိသေးတက်ကိုဂျန်မှာမိုးရပါဘူးကဲလာပါဟောပါပြီတော်တော်ဟုတ်တော့ပါပဲရှင်တော်တော်ဟုတ်တော့ပါလေအရင်တော့ရသိလားအဲ့တော့ပြင်ချိုးကြတာမလို့ပါဘူးဗျာဘာပြောနေလဲရှင်ဘာပြောနေလဲရှင်ဟာလေပုံကိုရိုက်တယ်ခါတဲ့ကိစ္စပြီးသွားတော့ကောင်းရင်းထဲမှာသူ့ချစ်သူအကောင်းစားယူလာပြီးတရိယာနေနေတယ်နော်ခင်ဗျားတို့မေတ္တာပို့တိုင်းသူ့ကအသက်ရှင်ရဲ့ကြာ
တက်စီမှာပေါ့ကျတို့ကညံဝသုံးချက်တဲ့လူဟိုပြန်လူလက်မှာသူကလူဆိုတော့ကျမကတိလေးစားဖြစ်နေရှင်တော့ရှင်ရှိလို့ဒီစိတ်ချလာရင်လည်းဘီကော့ထိုင်ရအောင်နော်ဒီမှာလက်လှုပ်လိုက်လို့ပြန်သွားမှာဆိုလို့သူရောလားဗျာအရေးရမှာမတက်ရဘူးသူလောက်လာတာဘမလည်းကြော်တော့ဒါကြောင့်ဟိုလူလည်းမိလာအောင်นกรุ๊ดတော့လေးနှချင်းကြိုင်တော့မှာလေဘလန်းကလည်းကောင်းဘူးဩမိမာတွေမိမာတွေဟာသွားတနာမိတော့ငါဟာငါဆိုတဲ့ခေါင်းကြီးနှစ်ထပ်ချီမှတ်မိမိခေါင်းကြီးချက်ပဲလို့ကြားလဲလူဘာမှတောင်းတော့လာလေရှင်ရလေမိခင်တောင်အဲ့လိုပဲလုပ်ရတာရှင်ဘုဟုတ်သေးရဟာသူလူဟုတ်ဖို့ခမရအခွင့်အရေးတို့ကိုမသိသေးဘူးဟာတေးမာဆိုလို့သူ့လေကဲရသေးတယ်ဒီကလည်းတင်တင်သေးတယ်။အကိစ္စတင်မယ်။ဒီတွန်းလန်းလေးမှာလမ်းလျှောက်တော့တော့ချမမသေးသေးဘူးရှင့်။ဒီမှာခင်ဗျားခုနနေပြီးတော့မယ်ဒီမှာမြေပုံဖုံးဖို့လေးပါတယ်တိလား။အဲ့ဒါဘဒူအောင်ဘဒူအောင်ခြေတော့ကြတာနဲ့ခါလဲစားပြစ်လိုက်မှာ။ခြေောက်ကအယိုးကြိုင်ကန်ကောင်။ပိုသေးတော့ဘောဖျားဖျားမြဲမြဲ။တော်လဲဘောဝင်လေ။သူ့ကိုအယိုးကြားသားကြဖြစ်။ကဲမင်းသမီးမာယာဦးရမာယာလေးများပြီနော်။ကဲကြွားဟိုကောင်နေပြီးလိုက်မင်းသမီးလည်းရှင်းထားမှာမဟုတ်ဘူး။ဖြစ်ပါလေဆရာမလုပ်ပါနဲ့။找都叫တော်ဒီတော့ဓာတ်လေးချောင်းပါလာပြီလို့အဲ့ဒီဓာတ်နဲ့လေရှင်းလို့လားထွက်တတ်လိုက်လို့ပဲကောင်းတော့တယ်ကဲအဲ့တော့ဘယ်လဲဟုတ်ပြီ။အဖေထိုးတယ်နော်။ခင်ဗျားတို့ကမတည့်ရင်တို့ကခဏတော့တက်မယ်။ဟုတ်။နင်းနေရတော့။ဒီမှာရှင်လက်ချမကိုတက်စရာမလိုဘူး။ချမလက်ရှင်ကိုတက်စရာမလိုဘူး။ဘယ်လိုလုပ်လဲမသိပါဘူး။ဟာခင်ဗျားတက်လည်းမတက်ရသေးလည်းမသေးဘူး။နောက်တော့တေးစကားတက်စကားဘယ်တော့မှပြောနဲ့။အဲ့လေလေချုပ်ချင်လိုက်တာ။ကိုပါစက်နဲ့ကိုစကားလေးတော့မပြောရတော့ဘူးလား။ရင်မာရီကျိုးကြီးပြောလို့လည်းမရဒီတော့တရုတ်ဆောင်ပညာနဲ့မာယာလေးတော့ရမှာပဲကမောင်ကမောင်ရဲ့သူလည်းတည့်ရတာနဲ့ဒီကလေသူ့ယုံကြည်အားကိုးလို့ကိုမင်းနောက်ကိုတောင်းလိုက်မသွားသူငယ်ရယ်ပဲဒီကကျပလုံးလိုက်ရလဲ။တော်ပြီကား။အော်ပြောရင်းဆိုရင်လည်းအာလေးပြီးမိများခိုင်သွားသလားလို့ပါ။ကျုပ်ကနင်းတော့နေသေးတယ်ပဲ။မှန်ပါလေ။ခက်ပြင်းပြင်းဘဲပြန်ညာပြန်လေးကိုရိုက်ပေးရအောင်။အဲဒါမှမင်းလိုဆောင်မှုတွေပြန်ပြီးတော့လာ။တော်ပါတော့။မင်းခိုင်တာမှတော်သေးတယ်။ရှင်းရတော့မခံရသေးနဲ့။သိသိင်းရလိုက်တာ။ကိုယ်ထဲမှာဘယ်လိုတော်ဝါနဲ့နားတွင်နေလဲမသိဘူး။ချော်မေးအောင်မြင်မြင်မင်းမဆုံးတာဘူးရလားဘူးရလားကောင်။ဘလူညာခကြီးပြည့်ဖြစ်လာဖြစ်လာတော့ပတ်ပတ်ဟာဘယ်လိုပြန်လာတော့ကညာအိုက်ဆန်ကြက်အိုက်ဆန်လာနေသူ့ရဲ့တိုင်ရှင်ဘယ်လိုလုပ်ရလဲကျေးဇူးကျေးဇူး။မြန်ဆောင်ရလေးတော့ခိုက်ပါ။ဘာကပြောနေလဲလွတ်သွားပြီလက်လက်နာသွားပြီသိလား။ဘလာအကုန်နိုင်ချင်လား။ဒုက္ခရောက်ဘကူညီမနဲ့ဒုက္ခထပ်ပေးတာလေ။ရှင်နိုင်ချင်တာရှင်နာပတ်ဖို့လည်းပြောပါတော့လေပါတော့လေဟုတ်သားလားလေ။ဘဝမှာစားတယ်ကြီးအဲ့လိုလုပ်တာမကောင်းပါဘူး။ဘဝမှာရစားနေတာ။ဘဝဘလုံးနဲ့နော်ဟုတ်ပြန်ရောက်လာအောင်လေဟိုလောက်တော့အောင်ခလေးလောက်တော့မှပြညာမရှိတဲ့လူကြီးဟုတ်ပြန်ရောက်လာအောင်လေကတိဗျာမပြောသေးဘူးဒီတိုင်းပဲစားရင်ငှက်ဖျားမိပြီးမตาပေါ်မှာစိုးလို့နော်တိတ်စားခြင်းနဲ့ဆိုရင်မီးဖို့ပြီးမှစားကဲတာအတာဆောင်းထဲမှာမီးကြီးရှိတယ်မီးဖို့ပေးလိုက်နော်ခင်ဗျရေသိမ့်စားရမလားကျုပ်ရေသွားချပေးမယ်
တမနီတာအဲ့တော့ချော့လာတယ်အမမာရတော့လေဒီတော်လာကြီးတယ်မပင်မမိတင်မပေါ့ဘူးအေးပြန်လူကြိုက်နေစလို့ပဲတင်မတင်မင်းငါပြောနေပါဘူးတင်တာတော့ပြောရမှာမဟုတ်ဘူးဘာစေတနာလဲသူစေတနာမမမာရတော့ဝိင်္ဂနာဖြစ်တယ်ကွတိမချမ်းမလို့နင်းမိလေသူလည်းပြန်ပြီးထွက်ပြေးလာတယ်ဖြစ်မှာပဲနင်းပြီးရတကယ်ကိုလူကြိုက်လူရဲသွားတော့ကောင်းပါမမလေးပေါ်မြချစ်ဟမ်ကျွန်တော်မင်းတာပါဘယ်ကနေစစ်ပြီးမင်းရောမင်းဖေကိုချစ်လို့ကိုမျိုးချစ်လို့ခေါ်တာဟဲ့မာဘောလိုက်ပါတော့ဒီလိုပြန်ဖားမှာစားလို့စားမှာပေါ့ကျော်ဒီမှာတတနော်နဲ့မတင်းနေနိုင်ရှာရင်မျက်စီဘူးငါဟာငါရေဟွေမရတာလည်းမရှိပါတော့ငါလည်းဘယ်လိုလုပ်ရလဲဟာဟာသူဆိုတာသိဉဏ်ရှိရနော်ဝါဦးချစ်ကိုမိနေအောင်ချွန်ပြီးတော့မင်းတို့ပြင်ရေစားမှရှိရင်ဘာလို့ထုံကြတာလဲတော့ပြောခဲ့ဦးမယ်လေသူဆိုတာသိဉဏ်ရှိရတယ်ပေါ့သိဉဏ်ကိုကြော်ပြီးသုံးတတ်မှာသူတင်ရုံမသုံးမနဲ့ငိုရဲနေမှာရှင်ဘမလူလာဖြစ်တော့နော်ရှင်တော့ရှင်ကျမပြန်နေကျမကိုကျက်ပူပါလားလို့ဒီမှာကျမအလေးရှင်လို့လူချမ်းမဟုတ်ကျမအလေးမင်းသမီးရှင်လို့ပြောမလို့မလားမင်းသမီးလက်အချိန်တိုင်းဗိုက်စားတာလေငိုမနေနဲ့ငဲတယ်စေပချမ်းတောင်းအဲ့မှာငါးဘိုးကဝေစုသုံးအောင်ရမယ်ကာยะตาแน่แม่มาป่ะ2ยอดวยซุซุรู้สินเลยอ้าไม่6ตอนตีอ่ะเอาโหลิจ่อเปียวแน่พี่รู้สินเลยไม่ชี้แม่ติกออกแน่พี่อ้าจ่อชิงสีเพียงสมกวนดับยอดอ่ะอ้ามาละมาละสิตาเลี้ยงใจเด้อย่ออโชมไม่จริงพี่ย่อบ่มาละโอ้ขวัญอ่ะเนาะเตือนตาไปเตือนไล่ขึ้นเนาะโอ้เสียงกูเนี่ยกูเตือนกูจ้ะหรอกูอ่ะดีงาเตือนไปบ่รู้อ่ะมะเลยใส่ไล่ซ่ามะล่ะเปียวใส่เนี่ยเตือนไปตาบ่รู้ตีอะไรบ่รู้ลู่ลู่เนี่ยเตือนไปเตือนไล่ขึ้นมาดีแล้วเราใส่ซินแย่ลู่ซินแย่อซาซินแย่อเนซินแย่เตือนตีแล้วซะเตือนตาไปเตือนไล่ขึ้นมาเด้เอาตีเจนเลยเด้เนาะพอดีมาจ้ากูโทษตีไล่ใครตีไล่แม่ตีไล่เวซุตุซุกูถอดเด้ ဘယ်ကပါလားမမမာရအောင်များကလားဗျာဒါမင်းပြောတာမင်းပြောစိတ်ရင်းကောင်းတယ်ဆိုမမမာရအောင်အချိန်ပြည့်သေးသေးကျန်အဲ့ဒါစိတ်ရင်းကောင်းတာလားလို့တော်ပြီမင်းပဲနမနေတော့ဘောနဲ့အာဘယ်တော့လဲတပါဘယ်တော့တာတိတ်နေတယ်ဘောကဲဘောကဲလောလောနဲ့တားလေ။ဟောမရသတိလို့ပါ။အေးအဲ့လိုမှမလို့မဖြစ်ဘူး။ तू ဒုက္ခရောက်သွားလိမ့်မယ်။မကြိုင်ရင်သတိရလာပါလိမ့်မယ်ကွာ။အတားမမဟူတော့ပြရမယ်။လောသတိချိရမယ်။အလိုလိုခရရင်ငါ့ဘီကိုဖြစ်တော့တော့။ဟာဘယ်လိုလဲ။ဒီလိုလိုငါ့ကိုဆွတ်လို့မရဘူးခင်။ချိုးလဲကြောက်ပြီးအတော့ငါလည်းချက်ဘယ်လိုလဲလေတန်းသိနေတယ်။ဟာစကြောရီလေးလိုက်တော့ဘူးဖြစ်တော့တာပါလေ။ကျုပ်ဇဘိုးအိုးလိုက်တာလေ။ဟမ်မလေးရှင်းတော့နှိပ်စက်ပါလား။ဘာလဲ။ဘာမှမဟုတ်တာစိတ်မဟုတ်တော့။ဒါသာပြီးရင်စောစီးအိမ်တော့မင်းကတော့မင်းဆောသောခီးစက်ကိုပေါ်နေတဲ့လောက်ပြီးသွားမှာလေတာမာလေးကောင်တော့မှာပါလားမင်းပြေပြောတော့တယောက်ကို3000စီဆိုသူကပြောတယ်ငါအကောင်လေးကတယောက်3000နဲ့ဝါမှာမဟုတ်ဘူးပြက်ဒါတော့လေးကောင်ပဲသူကတကောင်ပဲသားဟွန်းဘယ်လိုလုပ်လဲမသိဘူးကောင်းနေတဲ့ခါကျတော့ကောင်
မှာဟင်ခုလိုကြောင်လားမင်းနဲ့တောင်ကြောင်ချာအော်ဒါရေလှုပ်ဆုံးပြတ်တက်တာတို့မင်းနဲ့တင်လာလေဒါရေတာတကယ်ပြောတာညအိမ်ရောက်ရနေတယ်ခင်ဗျာလာလေပြည့်ပြည့်လာဘာမှရဲ့ကာမမင်းကြီးသူများရောမအေးဘူးပြကာမမူတာမှပြည့်လို့ကိုယ်စားဘူးပြလဲအဲ့ကြမိုးနေညာနေမှာမဟုတ်ဘူးလားပြပြနေတာဟုတ်အဲ့ဒါဆိုလို့ရှိရင်အတားအသေးနည်းတာပေါ့တာလို့တော့ဘာမှမရအဲ့ကြောင့်အိမ်ဝကြပြီးချုံတောင်းဆောင်မလေးရမှာကတ်တော့ဟင်တော်တော်များများကတ်တယ်သူရရမှာကြောင်းဟုတ်ဟုတ်ပြောရမယ်အတားရဲ့မင်းမင်းညို့ညို့လုံးလုံးညို့ညို့လုတ်ပေးလိုက်အောင်နဲ့ငါ့အမှုဆုံးဆုံးဖြစ်နေတယ်တဲ့ဟုတ်တော့ဟုတ်တာလည်းမင်းမမှန်တော့ဒူးရဲ့ခြေလုံးတွေပေါ့လို့သူကအဲ့ကောင်ကလည်းလည်းဘန်းရအောင်ကြံလာမှာဘဝမှာချင်းနာတွေရောက်သွားတယ်လေငါ့ကိုမြည်ဆွေးသလိုဖြစ်နေတယ်တဲ့ငါတော်တော်ချင်းနေများဆိုးသွားလားဟိုဘာပဲဖြစ်ဖြစ်ခလေးရှိမှဒီအသုံးလုံးတော့မသုံးနဲ့ဟွန်းလူချမ်းရရင်ဘာ ये တာပြင်မလာတော့မှာကိုရှင်းနာမှာကိုရကိုရှိတယ်အမခဏနာ။ဟိုနားမနေပါနဲ့တော့ရှင်။နည်းနည်းတော့လည်းမျက်ရည်ရပါဘော။ဟိုနား။ဩကိုကြီးမော။နားမနေပါနဲ့တော့ကိုကြီးမော။နော်လို့။ကြည့်ပါလား။ပုံစံကြီးကအေးမလုပ်အေးမလုပ်နဲ့။ကိုကြီးမော။မေးခိုင်ခြင်းပဲမင်းနဲ့တူတယ်။ဟိုတော့ဆက်မလား။မနာကနားတော့တယ်။ကိုမောင်ပုံမှန်ပြန်ဖြစ်တော့တယ်။မနာလို့မရဘူးနားရမယ်ကူရှိတော့လုံချုံတယ်ဆွနားနေပါလားကူရှိတော့လုံချုံတယ်တဲ့ဒီလူယုံမှယုံရပါမလားပြီးတော့ငါသူ့ရှင်မှာဟိုမလုံဒီမလုံအိပ်ပျော်နေတော့သူ့မြူဆွဲတယ်တဲ့မဖြစ်ဘူးဖြစ်ဘူးနားလို့ကိုမဖြစ်ဘူးဟောမဖြစ်ပါဘူးနားလို့မဖြစ်ဘူးဟာနားမဖြစ်ပါဘောနားမယ်မနားဘူးနားမလားမနားဘူးလားဟိုမနားဘူးရှင်ဘယ်လိုလဲဘာမလဲဒါအိုးဒီရောက်လာဒီရောက်လာပြီမမရောမင်းပြေစပုတ်အုပ်လိုက်တယ်မလားရင်ဒါဟုတ်တယ်အချင်းတွေကနားမဖြစ်ဘူးမမဝါရမနာလို့ပြင်းနေတယ်။သူလည်းမတတ်တာလည်းလုံးဝမပြေပါဘူး။မင်းပြေကမတတ်တာလို့လုပ်တာအရင်မကြည့်ဘူး။မမမာရအရင်ကနာပါပြီဒါရဲ့။ဖဲ့လို့တော့မရတော့ဘူး။ဘာဖြစ်လို့လဲမာရ။စက်ကတိတ်နာနေလို့။နာတာဘောရှင်။ဖဲ့လို့တော့မရဘူး။ဒါဆိုကျုံနေပြီပါမယ်ဗျာ။အမလေးပြေးပါဘီဘာဖြစ်လဲအမလေးဖြေးတာလောက်ပါရှင်ရှစ်လက်ကြကြိုင်းနဲ့ကျမရဲ့အသားမှုလို့ဘီနာလိုက်တာရမယ်ကျုပ်တငယ်ချင်းမို့စိုးတရတော့အဲ့လိုခက်ချမ်းချမ်းကင်ပေးလိုက်တာတခါလည်းနဲ့ပြောက်ရောခက်ချမ်းချမ်းတော့မကင်မနဲ့ရှင်ဟိုကမဟုတ်ဆိုကျမမင်းသမီးရှစ်ဟုတ်ကဲ့ပါမင်းသမီးရဲ့ကဲလို့ပေါ့ဟုတ်ကဲ့ကျေးဇူးပေးတော့ဒါဒီလိုဆိုရင်တော့ဟာလေအတားကြီးဇက်နဲ့လို့ရတော့မမရအတဘေးကဘာစုံတော့တယ်နော်ဟုတ်ပါတယ်ရှင်ဟုတ်ပါတယ်မယ်လေးခေါင်းတော့ဖဲ့လို့ရလာပြီရပါတယ်ကျေးဇူးပါပဲကတော့တော့မတော့ကတော့မနေပါနဲ့ဗျာနော်တခါလေးတက်တာတော့နှိမ့်လိုက်တာကောင်းတယ်သူ့ဆိုအုံလွှဲနေလိမ့်မယ်နည်းနည်းတော့တီးခံဖို့ဗျာအော်ကိုမုံကိုမုံမမယာတော့မိအငိုက်ဖန်းတော့လည်းရုံထွက်နိုင်တယ်တကယ်စိတ်ထားတန့်ရှာပါလားယောက်ျားတွေကငါပိုင်ထင်ခဲ့မိတာမှားတာပဲငါရဲ့မျက်စံလေးတောက်ကပ်ပြီးကြာကြီးလေးဝေ့ကြည့်လိုက်ရင်ဆွေကနေပါလာကြတာနဲ့ငါကငါဟုတ်ပြီလို့ထင်ခဲ့တယ်ခုတော့ယောက်ျားတိုင်းဒီလိုမဟုတ်ပါလားငါရဲ့တာဟုတ်သူထိနေတာတော့သူ့ပုံကဘာမှမဟုတ်တလို့ပါပဲလား
กูมองตู่รอเซ็นซิเซ็บบาเบ้เลยจม้าอถินเต็มมิราคุ่นหลบบากูมองเอมายาคุ่นหลบบารอตะคาเรตะตาดอกูจุ้มเมยสวยมูซูเซียยัดทาเรตองเซ็งอิเซ็ชีเดเล่นแลยอเนาะเยเจดิผู่ละชิอ๋อโหดิสเตดโหบะโคโนเล่นอ่ะเหลือตองอ๋อดิโหเจดิตะลงออกผู่เลยบาล่ะไม่ผู่ละตู่รอตะตาล่ะไม่ติดง่ายเองเนี่ยတော့မတက်မသားတွေဖြစ်ကုန်ကြီးမုံမိနေတဲ့မိမတော်ပြန်တရီရလာတလို့လို့ဟိုဒုက္ခတွေပြောင်းကုန်တော့မှာပဲတော်တော်ကြာခဏလေးတက်တာတော့ရောတော်ဒါဘယ်လိုဖြစ်တာလဲကုံမဲအာကုံမကြီးအရမ်းပင်ပန်းသွားနေတယ်သူရဲ့ညပါပြီမာယာလည်းတော်တော်ကိုတက်တာပါပါပြီကြားတလာတော့ဖြစ်သွားပြီကျေးဇူးပဲနော်ကုံမဲကိုမို့ကြည်ရတာမာယာကိုအားနာနေတယ်လို့ပဲဟိုမာယာများအထွေလဲမလားဆိုပြီးတော့ကိုမို့စိတ်ပူနေတူတယ်စိတ်ပူတာနဲ့ကိုမို့ရင်မာယာကမင်းသမီးပါမာယာရဲ့အညီအခင်ကကြာရင်နဲ့ကာလာသားတွေကိုဟိုအထူးသဖြင့်ယောက်ျားသားတွေကိုထိန်းထားပြီးသားပါဟိုဒါမဲ့လေကိုမို့ကယောက်ျားရဲ့ယောက်ျားမဟုတ်ဘူးဆိုတော့မာယာသိပါတယ်ကိုမောင်ရဲ့တိတ်ခါကိုမာယာယုံရင်ကိုမောင်ရဲ့တမာရီကိုလည်းမာယာလေးစားပြီးတော့ကိုမောင်ရဲ့ကိုချင်တရားကိုလည်းမာယာယုံကြည်ပြီးသားပါမာယာပြောပါဘကောကိုမောင်ကယောက်ျားရဲ့ယောက်ျားမဟုတ်ဘူးဆိုတာတိတ်လည်းအထင်ကြီးမနေနဲ့ဗျာမဘိုးဆိုတဲ့ကောလည်းယောက်ျားရဲ့ယောက်ျားပဲဗျာဘလူလေကိုမုံဆိုရင်မိမမမွားရတမားရယ်ရှင်စံလျှောထားပြန်တယ်ကျင်ဘလူဝေကုကုဟန်စားနေပြီနှလုံးသားကလှေစားတတ်နိုင်မလားမာယာရဲ့အလားရှင်ကန်စားဟက်တဲ့တကယ်ဒါပါတမားမနေမီဟုရှင်မာယာနှလုံးလေးကိုခဏလောက်ပြန်ထားလိုက်ကိုကိုရဲ့မျက်နှာအရေးကြီးတဲ့အကြောင်းချက်ကိုပြတော့မှမြင်နိုင်မှာမဟုတ်ဘူး။နောက်ကနေခံစားပြီးပြီ။တင်းနေတော့ဘာကစားမြင်နိုင်တင်းတင်းမှာ你们家老乡。啊看你啊爷爷嘛你们打这是你们的。他们打了你们啊刚一起的你们在哪里不行。你们看你啊没有人你啊你啊。这么没有人在哪里啊看你啊没有人不应该的。他们家的地库那你啊没有表达。这边啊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 
ဟိုဒီနေ့လမ်းကြောင်းတစ်ခုမျှပြီးခေါ်သွားမယ်เนาะခုပပလေးမှာကျွန်တော်ထောင်ချောက်နေတင်လာတယ်တော့ကြာထောင်ချောက်တည်းဒီကောင်လေးတည်းမဟုတ်ပဲခမရောက်တော့ဒီကောင်ကိုကြားလာကိုဖုန်းတော့ဖြစ်ပါမလားမဟုတ်လည်းကပြရမလားဟာခမရလည်းပုံပြီးဝေးပြီးတယ်ဗျာကျုပ်ပြောတဲ့စကားနောက်ဆုံးကဘာအနေနဲ့မဖြစ်စီရောခမရောက်တော့ပဲ့တဲ့ပေါ်တော့မစိုးစီရောပေါ့เนาะဟာဘယ်ရလဲလုံးဝမထွက်နဲ့เนาะကြားလာဖေးဆေးချောက်เนาะဟုတ်တယ်လောက်မြောက်လို့ဆက်မြောက်လိုက်လား
တော့ဒုက္ခပေးတယ်ကွာဟေးဖားတက်နိုင်တယ်လေကွာကိုစည်းရင်လည်းကိုသားတဲ့ကြိုပြီးသားဖြစ်သွားပဲဆိုးလို့လေဟမ်ဘာမှမလုပ်နိုင်တဲ့တင်းကုတ်တော်ဖြစ်အောင်မှန်အောင်ကန်နေတာပဲလေနဲ့ကလက်နော်ပဲမြောက်ဆန်းခေါ်တယ်ခေါ်မတည်ထားလိုက咕嚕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 咕
ကူညီခဲ့တဲ့ကုံမုံကိုလည်းကျေးဇူးတင်ပါတယ်။ကျောက်ပါရ။နေမီအီချမ်းတာဖို့အတွက်နိုင်ငံသားတိုင်းမှာတာဝန်ရှိပါတယ်။အခုလိုကူညီခွင့်ရတဲ့အတွက်လည်းကျွန်တော်ကုန်ယူပါတယ်။ကဲကျွန်တော်လည်းဆက်လက်ဆောင်ရွက်ရရှိသေးတယ်ဗျ။ဒီကိစ္စနဲ့ပတ်သက်လို့စစ်ဆေးရရှိတယ်ဆိုရှင်ကုံမုံကိုကျွန်တော်တို့ဆက်သွားပါမယ်။ကျွန်တော်တို့လည်းထပ်ပြီးကူညီပါအောင်ဗျ။ဟုတ်ကဲ့ပါ။ကဲကျောက်တို့အတိအကျတော့ကိုလိုဖမ်းခဲ့ပါကဲဘယ်ပြီဒီမှာတော့အရင်ရင်တည်းကအားလုံးရှင်းတော့အဲ့တော့ခင်ဗျားသွားချင်းရောက်ချင်လာပါလေဆိုတဲ့ဇောတိတော်ခမကြီးစိတ်တော်ကြီးကတက်တာပြန်ပြန်ရဟုတ်ကဲ့ကိုမုံဟိုဇောတိကောလေမာယာတော်တဲ့ဖဲသွားရပါမလဲကိုမုံရဲ့ဟိုလေကိုမုံလည်းပို့ပို့ရမှာဟင်နော်ဟုတ်ပါရဲ့ပို့ပဲပို့ပဲလဲခဲ့ရအောင်ခုလိုက်ပါအာပြင်ရပူမျိုးကရိုးရောင်ပူပဲကြောက်ဥပါလေကွာ။ဟာပူပြရလဲကောင်းကောင်းပါလိမ့်မယ်ကရိုးကရိုးရှိပါလေ။ဟေးဟာဟုတ်သားပဲကွာမင်း။တာလေးကစကားတက်လိုက်တာ။ကိုမမရအောင်လိုက်ပူမယ်မလား။လိုက်ပူပြပါနော်။ခက်တာပဲဗျာ။ကျုပ်ကအဲ့ဒီဇောတိကောကိုတိတ်သွားချင်တာမဟုတ်ဘူးဗျာ။ဟုတ်။မရအတွက်တစ်ခေါက်လောက်တော့သွားလိုက်ပါရှင်။နော်ကောင်းပြီဟိုဟိုရတဲ့ကျိုးကိုချင်းချင်းပြန်ပါနော်ကဲတိုင်းမင်းပြေဆောက်ရှက်မှုနဲ့မမရာတို့ဇောတိကသွားကြရာကျွန်တော်တော့ဒီလွာမှာလေတရက်ပဲတည့်ပြီတော့ဟဲ့ဘူးချင်းကြီးကအားလုံးโอเคသွားပြီမင်းလည်းဘုံစားကြီးပါလားဘာဒီโอเคနေတာဟောအမေကလည်းအခုတမန်တော်ဖမ်းမိပါပြီတဲ့ဟင်ဟုတ်လားဟုတ်တယ်အခုဆိုရင်မဟာနဒီနဲ့ဇောတိကလမ်းမဆက်တော်ကြီးစိတ်ချသွားပြီဗျကဲဒီဘက်မှာကျင်ညာထားတဲ့ဟိုနမ်းမြမာလာဇက်ဖွဲ့လေအေးဒီမှာကဖြစ်တယ်တဲ့ဩဟိုကောင်းဆောင်မင်းသမီးကမာယာဆိုတာလားဟုတ်တယ်ဒါပေမဲ့သူကဒီဇက်ဖွဲ့ထမမရှိတော့ပါဘူးဒီမင်းသမီးလည်းဘယ်ရောက်နေမှမသိပါဘူးမယားဒီဘွဲမှာသူမပါဘူးတော့များပါ။အိုးမာယာ။ဟေးမင်းကဘာလဲများတွေးနေရလဲကွ။တမင်းစားတော့။အော်မစားတော့ပါဘူးခင်ကျွန်တော်စီစဉ်ရလေးရှိတယ်။တဲတဲ့နဲ့ပေါ်လိုက်ပါ။ဟာအေးအေးအေးကိုမကိုကိုမနေနေရဇောတိကလိုက်။ဟုတ်တယ်။အဇောတိကလိုက်။ဟောအခုလာမယ်လာပြီတော့။ဒီမာယာတို့ဇက်ဖွဲ့ရောမလာကမယ်လို့ကြားမယ်။အော်။ဒါဆိုလို့ရှိရင်ဟိုလူရောက်မှာကိုငွေပြောနေဒီဇောတိကဟို။သူကနန္ဒနီတောင်ကြီးကရွှေကျင်လို့ရတဲ့လူကြီးရှိရရွှေနေကိုလေ။ဒီဇောတိကမှလာနေပြီးကောက်ပါလေ။လူရောက်မှာလို့တော့ပြောလို့မရပါဘူးဗျာ။မာယာနဲ့သူနဲ့ချစ်သူနူစီးစိမ်နဲ့နေချင်လို့ကြံရရှာတာကိုသူ့ကိုမာယာအဲ့ဒီမှာမတွေ့လေ။တနေရာမှာတွေ့မှာပါ။ဘာဖြစ်လို့လဲဆိုတော့ तू ချစ်တဲ့မင်းသမီး तू တွေ့အောင်ရှာပြီပေါ့။တွေ့လေ။ဒီကမင်းသမီးကသူ့အမမချစ်တော့တာရှင့်။ဟွန်း။သူ့နောက်ကိုလိုက်ပါလိမ့်မယ်အာကြီးကြီး။အလကားလူလူတဲ့ရွှေငွေပစ္စည်းဥစ္စာကိုပို့ပြီးမတ်တယ်လူ။ကျမကိုချစ်ချင်အောင်စောင့်နေလူရှင့်။ဟွန်း။သူ့အကြောင်းတော့လေ။ကျမကြားလည်းမကြားချင်။ပြောလည်းမပြောချင်။အခုလိုမျိုးတော်တယ်မှာဆင်းရဲဒုက္ခတွေအားလုံးကလေ။သူ့ကြောင့်ကြီးပဲတိလား။သူ့ကြောင့်ကျမယောက်ျားတွေကိုစိတ်နာကျင်လာပြီရှင့်။အတားပဲလေယောက်ျားပါမယ်မမမရယ်ဒါနဲ့ဦးလေးကုံကိုလည်းတော့မဟုတ်ပါဘူးဟိုကျုံလုံးစကားဆက်မိလို့ပါဟိုကျုံစကားနဲ့တော့ပြောချင်တယ်မင်းသမီးလည်းမင်းသမီးကိုကျုပ်ကအနိုင်ကျင့်တယ်နှိမ့်ဆက်တယ်ညှိမ့်မှန်းတယ်လို့မင်းသူပြောခဲ့ပုံလေနော်ဟုတ်ပါတယ်တကယ်တော့အဲ့လိုမဟုတ်ပါဘူးဗျာအတားမင်းနှိမ့်ဆက်သွားလို့ကျုပ်ကမိမတွေကိုစိတ်နာတဲ့အခံတော့ရှိပါတယ်ပြီးတော့ထောင်ထွက်မှုတို့လည်းကျန်းတဲ့ပုံနဲ့ပေါက်နေပါတယ်။ဒါမိမတွေကိုစိတ်နာတာနဲ့လက်စားချင်မဲ့ဆိုစိတ်ကျုံမအရှင်းမရှိပါဘူး။
မင်းသမီးကိုလည်းကျွန်မနှိမ့်ဆက်ခဲ့ပါဘူးမင်းသမီးတယောက်လည်းထွက်ပြေးတော့ဟိုကောင်နေတဲ့ထဲပြန်ရောက်တော့မှဆိုတော့သူကအခြေအနေကစပိုးဥလိုက်ရတာပါပြီးတော့မိုးရိမ်မြင်လို့ဂူထဲမှာနားမယ်ဆိုတော့ကလည်းမင်းသမီးကပေကက်ကတ်လုပ်နေလို့သူကထပ်ပြီးတော့အခြေအနေကစပိုးဥလိုက်ရတကယ်တော့မင်းသမီးကိုကျွန်မနှိမ့်ဆက်ခဲ့ပါခဏနေလဲမင်းသမီးသွားခြင်းနဲ့ဇောတိကောင်ရောက်တော့မယ်မင်းသမီးချစ်သူကိုမွေးနဲ့လည်းပြန်ဆောင်ရအောင်မယ်ကျုပ်တို့ဒီသားကိုဗျာလာလေပါလို့ဖိတ်ချင်ပေမဲ့လည်းကျုပ်နေတဲ့နေရာလူသူရောက်ပေါ်ကင်းတဲ့တော်ကြီးမြဲမဲဆိုတော့မင်းသမီးမဖိတ်တော့ပါဘူးဗျာအနေလေးကင်းသွားပြီဆိုတော့မင်းသမီးလည်းအေးချမ်းနဲ့ခီးဆက်လို့ရပါတယ်တခုကျုပ်လေးလေးနဲ့ပြောချင်တာကျုံမှာပြစ်ရှင်တော့ခွန့်တော့ကွာကဲကြီးစရာဟာဟေးဟင်ဟာဒီပြင်းอ่ะမင်းလည်းစတော့မေးကြအောင်ပါမေတိုင်းဒုမေတိုင်းဟဲ့ငမုမေတိုင်းဟုတ်ဒီဆိုင်ရှိဝါချီတဲ့မြင်ရဘာလို့မြင်လဲကကုန်းတဲ့တက်ကလေးတယောက်ကမြင်မှာဟိုသူတဲခုရဲ့တဲခုကမှမထားပဲနဲ့အမေထိုက်ကဆိုင်ရှိမှာအမြဲထားတာအဲ့ဒီကုန်းတဲ့တဲရဲ့နာမည်ကဘယ်သူလဲရင်းမိထားရွှေကုန်းတဲ့မောင်ငွေတဲ့ตัวชวยกงเนี่ยเราผิดตัวมาวะพี่ไทตัวเบ็ดกงมาเตยอ่ะเลยคุณน่ะไอ้สารเนี่ยเตยกูครับฮะฮะแกกูมาจะมาขนาดไหนกว่ามึงนะเฮ้งงมุตูเลยอ่ะบลูเลยมิ้นหนองมิ้นมาล่ะชิเสียอะไรกวยเฮ้ยแม่บ้าอีจ้ะอ่าใจซี้อ่ะเปียเบ็ดจ่วยหนองมิ้นมามาเลยคุณน่ะบอกดิกงเนี่ยอึดคลีมองงวยเนี่ยยีซาမင်းဒီမ ਾਇ ယာဆိုတော့လေ။အိုးဒါကြောင့်မလို့မြင်ဘူးတလူလူဖြစ်နေတာကို။ဒီရွာမှာလည်းသူတို့ကာမသူပါတလူလူမပါတလူနဲ့ဒီမှာတရွာလုံးပွက်လောကိုရိုက်လို့သူတရွာလုံးကသူ့ကိုတိတ်ကြိုက်တာ။ကိုကြိုက်တာကြီးကြက်တာကြီးခဏထောင်း။ဟိုကျွတ်တို့သားပါဒီမှာခဏတည့်နေတယ်ဗျာ။ပြောစရာလူသေးလားကွယ်။ဟိုမှာထပ်ကိုရှိနေ။အကျယ်ကြီးပဲမင်းတို့တောင်းကြိုက်သလိုတဲ့။ကဲဒါထပ်ကိုတန်ရှင်းလို့ပေါ်တော့မင်းတောင်းမယ်နော်။ဟုတ်ကဲ့အမုံမင်းတို့ကအမုံခံပြောရအောင်။ဘာနဲ့လေကဒီကလေးကိုတော့ဒီတိုင်းပြစ်မထားပါနဲ့။ဝေးပြင်းရတာကလေးပါလေးဖြစ်အောင်လုပ်ပါဦး။ဒီအမေထိုက်ရာကျုပ်ကသူ့အဖေရင်းမှာကျုပ်နားလဲပါလေနော်။ဒီဆမ်းပါ။ဒါကြောင့်ရတာ။ဟဲ့ဆမ်းလာဆိုပါ။ဒီကောင်ကရှင်းရမှာဖြစ်မယ်။ဒီကောင်ကမရှင်းငါ့ကိုရှင်းအောင်နားလဲပါ။ဟဲ့နာ။ဘဝဲ။ရှင်းတော့ဒီမှာမဟုတ်တာလား။ဟုတ်ကောဟာတက်ကုန်လာပြီဘယ်လိုကြောင့်လဲလူသားဆွဲလို့နိုင်မှာမဟုတ်ဘူးခလေးမရဲ့ဟိုအင်ဂျယ်လေးဟိုငွားညင်းနဲ့ဟိုအင်အားပွဲလုံးလုံးရဲ့ရဲကင်းကိုပတ်ဖို့ပါဖြစ်နေတယ်ဒီကစစစစWe'll be right back.
ตุ๊บาเวชตุ๊บาเวชตุ๊บาเวชช่วยเงินเลยกูจะไปถั่วปีล่ะพี่ก็ที่กงหมดเลยตุ๊จริงๆยังช่างแค่ล่ะวะชิงบ่บ่เอาซะบ่เอาซะที่แม่มาป้องแกชอบเปียวน่ะซะกงเว้ยชิตรอไม่ให้มาเสียกวยเป็ดเก็บเจซุเสียวเลยซ้อฮาดิจะมาช่วยเงินเลยอยู่นี่ถั่วปีดิเลยหันหน้ามาชิงตอหันหน้ามาชิงบ่บ่บ่เอาซะบ่เอาซะเข้าไปเลยเปียตรอเนี่ยกูจะเนี่ยไล่ลูกจุสิอยู่ยောက်ล่ะจริงจุก็ตีนี้เกเต็งฮาล่ะไอ้เจซุบ่มาทอก
ော့ဗျာမာယာရဲ့လောက်ရည်နာတွေကိုလည်းသူတို့ကကျွတ်မျက်မျက်တက်ရှိပါလေဟုတ်ပါတယ်ရှင်ငမုံးကလူရိုးလူအေးလေးပါအဲ့ဒီတငယ်ကညာစပြုလို့ဒါအခုလို့ဖြစ်သွားတာပါဟုတ်ကဲ့ကိုမုံးအကြောင်းကျွန်တော်တို့အားလုံးသိပါတယ်ဗျာညီတော်အဖွဲ့ကိုလည်းကိုမုံးကူညီဖမ်းပေးရဲဆိုတာကျွန်တော်တို့သိပါတယ်ကဲကိုမုံးအဲ့ဒီကကိုမုံးနဲ့မာယာတို့ရဲ့တိုင်ကြားချက်အရာခင်ဗျားကိုကျွန်တော်တို့အရေးယူရပါလိမ့်ကိုမုံးခင်ဗျားမြင်လို့ကျွန်တော်တို့ခဏသိမ်းသွားမယ်ဗျာတရားရုံးကတက်တေကန်ဖြစ်တင်ပြရမှာမလို့ပါကဲကျေပေါ့ဟုတ်ဟာတော်လိုက်တာကွာဟင်ခင်ဗျားပြောခဲ့ဘူးကောက်တဘောတရားလက်တွေတုံးပြလိုက်တာလေဟာဟာဟာဒါမှငါသားကဲမာယာတက်တာတွေအားလုံးနဲ့ရှင်းသွားပြီဆိုတော့မနေ့ပြန်တို့တို့တာဖာကိုနေရာမှာကိုပြောင်းအောင်ဗျာခင်ဗျားလည်းကိုရရောကိုပြန်လို့ရတယ်ပဲခင်ဗျားပေါ်မှာကျွတ်တော်ဝင်ကြည့်ပါရနော်တာဝင်နဲ့လားကိုမုံရေမာရပေါ်မှာကိုကြီးဆောက်ရှောက်ခဲ့တာလေကိုမုံအတွက်ဝင်တို့ဝင်ပိုကြီးတခုတာဝင်တခုလို့တတ်မှတ်နေတာလားဘာလို့မာရရေဖိတ်ချုံစုံကွဲဆိုတော့လောကရဲ့ဓမ္မတရားကျွတ်တော်စုံရဲကြပြီဘူးခွဲရတော့ကျုပ်ကတော့ကျုပ်တို့စုံခဲ့တဲ့အကြောင်းလေးလို့ပေါ့မြေတတိယနေ။အဲလည်းတတိယနေမှာပါကိုမုံရေ။ကြည့်မိတဲ့။မာယာကိုဇာတိရဲ့တိကုံပို့ပေးလိုက်ပါ။ဘယ်နဲ့ကြရင်မြို့ကိုသွားတဲ့ကားကြောင့်စီစဉ်။မာယာလည်းသွားတရားပေါ့။ဟာမြို့ကိုပြန်တော့ပါဦးကိုမုံ။ဒီရွာဖျားဘွယ်ကိုလာပြီးကမယ်ဆက်ဖွဲ့ရ။မာယာရင်တို့ကကခဲ့တဲ့ဆက်ဖွဲ့မှာ။မာယာသူတို့နဲ့တူကောက်ဖို့သူတို့တရားပဲစောင့်မှာမယ်။ကောင်းပါရဲ့ကိုချမ်းကျင်တဲ့အမှုပြတဲ့တို့ကိုပြန်လောက်တော့ဖုန်းပါတယ်။ကဲမိတဲ့မာယာလည်းပို့ပြီးလဲပေါ့။နာကလေးမ။ကြာ။ဓာရီညာကြလို့ရှိရင်အမမာယာကိုဆက်ဖွင့်ဖို့အားချင်းပေါ့။အားချင်းပါမမ။ဒါနဲ့အဲ့ဒီကွက်ကိုဖွင့်လို့ချင်းစိတ်ချင်းလူရဲခိုင်းရတဲ့ထဲကိုတားလေးကိုပြန်ထည့်လိုက်နိုင်ပါဘူးတော့ဖျက်လူကတမန်တလက်စားဖြစ်ကျင်းတော့ကျောင်းကျမစိတ်ချတာညနေပြီးကောက်ပလိုက်ရတော့ဟာတော်တော်လေးပြန်လာ
Okay, now I'm out. ก็ซ่าก็ไม่ได้ไอ้เพื่อนมาซ่าได้กว่าซ่าได้ป่ะเอามันก็อะไรสิเพื่อนมาก้องเลยป่ะซ่าได้มาเพื่อนโหแล้วมันกูป่ะกูจะเป็นนี่ก้องมาเหรอเนี่ยว่าแล้วสิเพื่อนเพื่อนว่าเพื่อนไหนก็ตัดดีกว่าเหรอไม่ไม่อย่างงั้นอ่ะบ่เป็นกูเพื่อนน่ะตัดดีกว่าเปลี่ยนแล้วเนี่ยเพื่อนจะมาแม่พี่มาดิตัดดีกว่าเหรอมายาเห็นมีอยู่ดีอ่ะตัดๆๆ ตาจีบีหน่อยกว่าหมูดอกว่างามไม่มาอู้เฮ้ยมองมาอย่าตีอ่ะเลยมาให้บอกงาบ่คิดจะตีอ่ะเอ๊ะจีเมียเอาซะเปียจีเมียแล้วเนี่ยโจติก็อย่าไปเอามามาใหม่กับไม่ติดหรอกสกาลั้นจ้องนี่หมูทอดไม่ไอ้ปูตั้วจีจิตรงอ้าวบ่ทอดจีจิตรงมามาอย่าเห็นล่ะอ้าวตัวละงาได้บ่ซั่นกันเมียเลย ไปอาช่างเลยแล้วมาเนี่ยตาบาจริงๆวุ่นอะไรจังบ้านนี้ผมก็บ่วนกันมาดูทุเรียนน่ะบ่เป็นเลยตาเป็ดติเลยเปียวๆอ้าวเฮ้ยก็ๆๆๆๆๆเนาะๆๆๆๆเมตั้วจริงๆอะไรปูเนี่ยเอาไอ้เบี้ยเนี่ยเดี๋ยวมึงชอบมึงนี่เฮ้ยๆดีเท่าไหร่อ่ะกัวไอ้ซ้ําบ่เมียบ่กิษาบ่ยอมตั้วจริงๆมาบ่เปียมามาอย่าไม่ละมีเปียอ้าวเฮ้ยก็ๆๆๆๆๆมาเปียวเลยเนาะ ไปนี่ดีญาติบาผิดนี่มั้งกูไม่รู้เปลี่ยนตาตะคูไปตะคูผิดนี่รอล่ะเว้ยสักกองมาหน้ามากะดิเซนน่ะตรงอ่ะบ้องสุเปลี่ยนจ๋าล่ะมาเล็กกะลูผิดออกล่ะโมลีดีญาติเราอยู่ท้วนซะละกองอ่ะเว้ยตัวมูเลนี่เลยมึงอะกูแท้ที่ช่างไม่ด้วยอะกูไม่เอามาถั่วออกมานี่ตัวแม่ถั่วมาอะกูท้วนไม่เชื่อเปลือโลไม่รู้เอ้าจังเปล่าล่ะบ่ดิเปลี่ยนซะทุกเปียงบีก้าอย่างซุดาก็เลยมายาอะกูมาซะเปลี่ยนก้าล่ะซุซะทุกเด็กก็ไม่ได
ခုနောက်ပိုင်းဆက်ဒုက္ခလေးကမကူဖြစ်မှာအဲ့ဒါမကင်ပြိတ္တကကျင်းနေမှာမဟုတ်ဘူးဆက်စရာရဲ့ကိုညိုထုံးရှာပါအောင်ရှင်ဟောမယ်ဒါကိုမဒါတို့မမရို့ဆက်ဘွေးလာကြည့်ရလားမမရို့ပြဿနာစကားရရောက်နေတာအခုပြန်မလို့လာနှုတ်ဆက်တာအာမြကိုမူရေဒီဇိုင်းကိုနောက်ပေါက်ခွေဝင်ခလိုက်ပြီးရောတားလဲလေမင်းကဒီဇိုင်းကိုဒီအောင်လဲတိနေကိစ္စအောင်မင်းဘီကိုခေါက်ခက်လိုက်ပြီးရတယ်အမေကပြိတ္တကကျတယ်မမမရကတော့ခြေတော့မှကြည့်ချင်လို့တဲ့ဟာကောမဖြစ်လို့ပြောလို့ဘယ်ဘဝကူလာပြလဲမမမရတိတ်လာဆိုအာဟိုအဲ့ဒါလည်းငါမပြောပါဘူးမင်းကလေဟာပြိတ္တကကျတယ်မှာထိုင်ကြည့်တော့လေပြိတ္တကမားရောက်တော့အားပေးတာလေပြိတ္တကတော်တော်သဘောကျရင်နော်ပြိတ္တကပဲသဘောကျတာကိုမူရေကမောင်ဟိုအတူတူတဲ့သဘောကြပါလေခုလိုကြတာငါဝမ်းသာပါတယ်ရှင်သက်ဆရာအာသက်ဆရာရေဟုတ်သက်ဆရာရေဟောညညညညတို့တွေ့ပြီလားပါလားပါလားပါမလားဘူးပါသွားသည်ဘာလို့ပါသွားတာလို့ဘာပါသွားမလဲဒီဟွာတယုံမဆိုတဲ့ကောင်မလေးကိုညိုထုံးဆိုတဲ့ကောင်ကခိုးပြလို့ပါသွားသည်လို့ပြောတာဟာ
哎，那么都卡了瓜，阿拉这不包那不菜呐？阿里牛冲说的讲，口鼻高嘞，对我妈拍个米巴里啊，都包不住。阿里讲，厂家有没行嘛？我看你伢今年差嘞，老板没干嘞，我咋干得出嘛？这有理的，这有理的。阿龙嘞，阿妈问嘞，阿姑妈妈呀，偏高路，不理得个，得看嘞阿伯的路是的，哇，我咋都那么偏跑过了？妈呀，都六十六了，给他。我妈妈要弄出来的，你别别讲了。你妈我姑母爷，我们那母女那天了，你多帮忙。我姑娘都来着的，比姑啥着嘛？我那母亲多少个叫嘛？咋的？毛爷，我了我这姑娘姑娘了瓜？这个不姑娘嘛？没家了，再没的瓜。我昨天啊，牛冲出来光，没嘛可比了瓜。咋？我这个都弄你过来下边嘛？啊，哎，给咱娃子来嘛，包木头来包嘛，看来。啊，毛，我跟人家干么闹掰呢嘛？阿里讲办你的，哎呀，没多年了，我干不办了，那姑娘管喏？啥？这个？哈，到底到底呀？路边呀，路走了，路要一路啊啦，我这个真正的没皮包呀，没皮包。但是说，我看别的包了么个？啊，我提了个酒你啦。那是多？啊，我干么呢呀？个谁都行的呀，瓜。听我朋友了，那个几脚边都差点撵上了，不能落下嘛。再有我们来不出来，哑巴的在车里，那有哪有的？有啥的是跑来接俺的。哼，你这么安逸的，啥都有不修的。嗯，那你嘞，谁个说？刚才在讲的是另外的大理瓜，我没在忙的，不也嘞？在超市找你，我没那说，那下嘛不瓜，没用的来路吧，走吧，过你吧瓜，过你吧，不管你过没有。我们也嘛，我们老爷呢说的，哎，你还没给我过地呗，现在路标上吧，我们也。啊，都搞完，都搞完，我买呀嘛，身上背着的超级重的，啊，没路也就卸的。卸什么路吧？我们也，那边路边地上啥子说？卸什么吧？喂，老板娘，我拉在里面。啊，好的，好的。哎，啊，哎呀，我电脑不老，你电脑就进。啊，好的，好。哎呦，妈的我。啊，真的是呀，王爷不露骨。对喽。露骨啊。对，露蛮露骨。啊，露骨。他这里面在哪当着呢？露。哎呦妈！我露着了，好不好一点？我看见了在这里，就瞄着我点。啊，地砖帮俺抹的。就来干那管的钞票呗，就表都来表。我干活嘞，我牛冲来在买哩，就嘛可比嘞牛冲，就买钞票念了呗，把东西来了。好的，好的。俺说的老舅买的。我得来点公务员。喂，买了呢。免费吧，我。哈哈哈哈哈哈！这不够嘞个。嘿嘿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 一个人明年你要上嘛，你妈妈把他表扬。那是你们把刘变表来了。啊，表扬没弄过，表扬没弄过，表扬没表。当得亏嘛，耐心是也没事。当得亏嘛，耐心是也没事。大哥烂土。大哥烂土。十九。十九。真的。真的呀。哎呀，那枪出来过。哎哎，别没事了，别没事了。把那对鸡狗提溜溜溜白养没？那对鸡狗提溜溜溜白养没？米着我的那对鸡狗，米着我的那对鸡狗，扔了么？看来不？米着少年威，米着少年个威。Let's go，Let's go。把卡嘞顶白马吃没？卡嘞顶白马吃没？说啥？么顶白我不管。
ตะหน้าไปดิแม่ย้ายสอกันล่ะอีล่ะตันเนาะไม่เสร็จอาจารย์ไม่จ๋าเว้ยเนี่ยงาทะเคมะส่องโนนี่วินแกอ่ะล่ะแห่งไม้ตั้งเยจ่องไม้ตั้งหมูตะเคมะโหส่งแม่จินยาบัดขึ้นไปไปปูเว้ยเตยายาซ่าซ่าสักกังโหลด้านดองดล่ะหิงาโหลตะมี้รอตะเคมะเนี่ยนีโหลงไม้ตั้งเนี่ยตู่ดล่ะตันดล่ะหิง จุกบลาติกะบะตู่เราตู่เราลุบมะตันเราตันเอาปิ้วลาเกล่ะเวโอ้จ่าบาเลยแกไล่แกไปเราเนี่ยมะรอไล่แกไปเนาะมาเลยโอ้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 โอ
ာပြောနေမင်းမပေလူချမ်းကြီးရလေမမမာယာကိုဘယ်တော့ချစ်တယ်လို့ပြောဘူးလို့ရောအဲဟုတ်တော့ပဲဟေးမမမာယာတိတ်ချစ်တယ်တော့ပြောလိုက်မင်းမပြောလေဟာအာဖေဖေပြောမှာဟိုဟိုလေအဲ့ဒါဖေကတားချင်မှာမလို့ရှက်နေလို့လားဒါဖြင့်ရှင်းလဲလာနောက်တော့ပြီးခိုးပက်လဲပြီးနားပိတ်နေပါမယ်အတားရဲ့မင်းရဲ့ဖေဖေမင်းမမုန်းကြီးရလေမမမာယာကိုချစ်တဲ့စကားတွေပြောမဲ့စားမုန်းတဲ့စကားတွေပဲပြောမှာပါဟုတ်မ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 ာယာကိုကြုတ်လေဟုတ်မာယာကိုဆွဲဆွဲနဲ့တနေတာနဲ့ဟိုယနေ့ကမင်းမနူချစ်ပြီးတော့အမြဲတမ်းတတိယနေတယ်ဆိုတော့ကြုတ်ဖွင့်ပတ်ဖို့မာယာကိုကြုတ်ကိုထောက်လာမာယာကမို့ပလောင်ရပါဘူးကိုမောကအခုလိုမာယာကိုချစ်တယ်လို့ဝန်ခံနေပြီဆိုတော့လေမာယာကလည်းမိမတွေကိုမုန်းတဲ့လူကြီးရဲ့အမုန်းကိုမခံနိုင်ပါဘူးလို့ပဲဝန်ခံရတော့မှာပေါ့ဟေးဟုတ်ဒါဖြင့်ချုပ်ကိုချစ်ပါလေဟာဘာကွာဘာကွာဟေးလို့ကောင်းပါလေကောင်းပါလေဒီမှာမင်းမင်းကောင်းပါလေကောင်းပါလေရပါပြီ